ဒီသူမျိုးဝါဆိုတာကမိမိဘကချစ်ခင်လို့မှဲ့ထားတဲ့နာမည်လို့မှတ်ကြပါဒီသူမျိုးဝါဆိုတာကဖြင့်မိမ့်ဘမြတ်ကချစ်ခင်လို့မှဲ့ထားတာဖြစ်ပါတယ်စင်ကြက်ကဖြင့်ပင်ကိုယ်ရှိကိုအမှန်ပြောရလို့ရှိရင်ဖြင့်ယုံနာနှစ်ပါးနဲ့ခန္ဓာ၅ပါးဖြန့်လိုက်ရင်ခန္ဓာ၅ပါးကျန်လိုက်ရင်ယုံနာနှစ်ပါးဖြန့်လိုက်ရင်ခန္ဓာ၅ပါးပဲရှိအဲ့ဒါဒီပြကမှာကအရှိကိုဒီပြကြသူများမှဲ့ထားတဲ့နာမည်ကိုအတိမပြုပါနဲ့လို့သတိပေးလိုက်နော်သူများမှဲ့ထားတဲ့နာမည်ကတော့ဖြင့်မျိုးမျိုးပဲနာမည်တွေမှဲ့ကြမှာပေါ့ဗျာမဲ့ပဲမှန်ညာတော့လဲနာမည်အလိုက်ကခန္ဓာရှိနဲ့ကြိုက်ပါရဲ့လားလို့မေးတဲ့အခါကျတော့နာမည်ချစ်လို့ခင်လို့နမိတ်တွေယူပြီးမျိုးမျိုးမှဲ့ကြညာတော့လေတဲ့ခန္ဓာကတော့လိုက်မယ်မဟုတ်ပါဘူးဓမ္မတွေရကိုသာကသမီကိုမီကိုမြတ်ဆိုလို့ရှိရင်ဖြင့်မျိုးမျိုးဖုံမှုစိတ်တွေရွှေတွေမြတ်တွေတက်ပြီးမှဲ့ကြမှာပေါ့ဗျာခန္ဓာကလိုက်ကြလားလိုက်ပါပါဗျာဒါဖြင့်အရှိကမပြန်ဘူးဆိုတဲ့အဓိပ္ပာယ်ရှင်းသွားတယ်ရှင်းပါပါအရှိကပြန်သေးရဲ့ရှင်းပါပါမပြန်တော့ဘူးတဲ့ဓမ္မတို့ကသတိထားစရာကဒီခန္ဓာ၅ပါးပဲရှိတော့ဒီခန္ဓာ၅ပါးဒီဓမ္မတွေဒုက္ခပေးလေသမျှခန္ဓာကဆိုတာကမှတ်ထားလိုက်တာပါနာမည်ကပေးတာမဟုတ်ဘူးရှိကပေးတာနာမည်ကပေးသလားရှိကပေးသလားရှိပါဗျာဒီဘခန္ဓာကလည်းခဏခဏဖောက်ပြန်ပြဝေဒနာခန္ဓာကလည်းဝမ်းမြောက်အောင်လုပ်ပြလိုက်တခါတလေတတ္တဝါတွေသတ်ပြလိုက်ဒုက္ခဝေဒနာလည်းသတ်ပြတဲ့အခါပြသေးတာသဉ္ဇခန္ဓာတခါတလေကြတော့သူမှတ်တဲ့အခါဝမ်းမြောက်လိုက်တခါတည်းသူမှလွဲလို့ဆဲတော့မှားပြီးများသိလိုက်တဲ့အခါမျိုးပါသေး။တညာလည်းသတ်တာပဲနော်။ဘတ်တော်ညာတံမပြည့်နှိမ့်ဆက်နေတာကခန္ဓာ၅ပါးလို့ခွန်ကြီးတို့ဓမ္မတွေမှတ်ထားပါနော်။အဲ့ဒီခန္ဓာ၅ပါးဟာသူ့ပင်ကိုယ်သဘောကဖြင့်ဖြတ်နဲ့ခဏခဏဖောက်ပြန်ပြည့်စည်နေတာ။ခန္ဓာ၅ပါးပင်ကိုယ်သဘောကဘာပါလိမ့်။ဖောက်ပြန်ပြည့်စည်နေတာ။အဲ့ဒါဓမ္မတွေကသူ့ပင်ကိုယ်သဘောသိအောင်စူးစိုက်ပြီးကညာလင်းနဲ့စောင့်ကြည့်နေရမယ်တဲ့ဝိပဿနာဆိုတာခန္ဓာကဘာပြောတယ်ဆိုတာစောင့်ကြည့်ရတာဝိပဿနာလို့မှတ်လိုက်စမ်းခန္ဓာကပြောတာစောင့်ကြည့်ရတာဝိပဿနာခန္ဓာကပြောတာကိုစောင့်ကြည့်ရတာဝိပဿနာဆိုတာဘုန်းကြီးတို့ဓမ္မတွေအလွန်ခဲရင်တယ်လို့အောက်မေ့ပြီးဒီကလာနေကြညာဆိုတယ်ဆရာမပြနီးမရလို့သာလျင်ဥက္ကမောရဲ့ရှုပ်ပွေနေတာမှန်ပါပါသေသေးချာချာရှင်သာရိပုတ္တရာကဟောတာကတော့ဝိပဿနာကွာတဲ့အရှိခန္ဓာကြီးကပြောတာမင်းတို့ကစောင့်ပြီးကြည့်နေဖို့ပါပဲဝိပဿနာဆိုတာအရှိခန္ဓာကြီးကပြောတာစောင့်ကြည့်ကြပါဓမ္မတို့ခန္ဓာ၅ပါးရှိတရားကြီးကအမျိုးမျိုးသောဟောက်ပြန်မှုအမျိုးမျိုးသောပျက်စီးမှုတွေကိုပြတာကိုဒီကညာနဲ့စောင့်ကြည့်နေပြီဆိုမှပြန်ဒါဝိပဿနာဖြစ်တော်တာပဲလို့ဥပါဒဏ်တို့ခမောင်တို့မှတ်ဖို့ပေါ့မှန်ပါဗျာဟောဒါဖြင့်အလုံးစုံဓမ္မတွေဝိပဿနာဆိုတာရှုရမယ်လို့လားစောင့်ပြီးကြည့်ရမယ်လို့လားဆိုတာသတိထားပါစောင့်ပြီးကြည့်ရမယ်လို့နော်ဓမ္မတွေဥပဒနာဆိုတာဘာပါလိမ့်စောင့်ပြီးကြည့်ရမယ်လို့စောင့်ပြီးကြည့်နေတော့သူယူဘခန္ဓာကလည်းယုတ်တိတိယူပန်းဆိုတော့လေသူကတော့ဖောက်ပြန်တာခန္ဓာ၅ပါးကလည်းတို့ကျန်တဲ့ခန္ဓာတွေကလည်းဘာလို့ပန်နေမလို့ဆိုသူတို့လည်းအကုန်ပဲလောကနာပလုဒနာထင်တာလောကောလို့ဆိုသောကြောင့်ခဏခဏပြက်လိုက်သူတို့နေတာပဲအဲ့တော့ဒါကိုဘုန်းကြီးတို့ဓမ္မတွေကစောင့်ပြီးဒီကလာထိုင်ဘုရားရှိခိုးထိုင်ကိုယ်ရတဲ့မှာပဲထိုင်မတိုင်းချင်းပဲလည်းပဲနေချင်းသလုံးနေပါဘုရားသခင်ကိုရမကြီးကဥပဒနာရှုတာဘယ်လိုနေရမယ်လို့မဆိုပါဘူးဘယ်နဲ့ကြောင့်ဘယ်လိုနေရမယ်လို့မဆိုဘူးလို့ဆိုရတယ်ဆိုတော့ဥက္ကမောင်တို့ကသတိထားမိပါလိမ့်မယ်နော်တရားနောမိတိပဇာနာတိဆိုတော့အိုအိတ်တာလည်းအိတ်ရရှုกว่าလို့ပြောမှန်ပါပါကိစ္စံတော်ဝါကိစ္စမိတိပဇာနေအိုသွားတာလည်းသွားရင်ရှုရတာပဲမပြောဘူးလားဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကဥပဒနာဆိုတာကအပားမဝခင်တော့ထိုင်ကြတာပေါ့ဗျာနောက်အပားဝလာတဲ့ခါကျတော့ဖြင့်
အားလုံးဥပါတော့ဘာမှမလိုတော့ဘူးတွေ့တဲ့အချိန်ဟာသူကပြောတဲ့အချိန်ဥပဒနာချိန်ကြီးမှတ်လိုက်မှန်ပါဗျာရှင်းမလားရှင်းပါဗျာခန္ဓာကပြောတဲ့အချိန်ဟာခန္ဓာဆိုတာကလည်းဓမ္မတို့ဘယ်ချိန်မပြောဘူးလို့ဘယ်တော့မှမယူနဲ့အမြဲတမ်းဖောက်ပြန်ပြည့်စည်တတ်တဲ့ခန္ဓာကြီးဖြစ်နေတော့သွားလဲဖောက်ပြန်ထိုင်လဲဖောက်ပြန်အိတ်လဲဖောက်ပြန်စောင်းနေလဲဖောက်ပြန်တာပဲသမင်းစားနေလဲဖောက်ပြန်တာပဲဆေးလေးတောင်းနေလဲဖောက်ပြန်ပြည့်စည်နေတာပဲကျိုးတာပဲ့တာလဲဩဒါဖြင့်ဥပါရင်တို့သေသေးချာချာစဉ်းစားကြည့်တော့မှဩနိဗ္ဗာန်ဒီခန္ဓာကပြောတဲ့အချိန်ကြည့်တဲ့အချိန်မှာဉာဏ်သက်ရောက်ပြီးဒီကလာဒီခန္ဓာမလို့ခြင်းလို့ဆုံးတဲ့အချိန်မှာဖြင့်အိရင်ဆုံးတဲ့အိရင်နိဗ္ဗာန်ရတာပဲဒါဖြင့်ဓမ္မတို့ဥပဒနာဆိုတာပဲအဓိပ္ပာယ်ပါလိမ့်မလို့ဆိုရယနေ့ရှင်းမလားရှင်းပါဘူးစောင့်ကြည့်ရမယ်အဓိပ္ပာယ်မျိုးသဘောပါကြဥပဒနာဆိုတာပဲလည်းလုပ်ကြရအဲ့နေလဲစောင့်ကြည့်နေရပြီဒီကလည်းစောင့်ကြည့်ကြည့်လိုက်ဝိုင်းရင်လည်းစောင့်ပြီးကြည့်ပါ तू ဘာလုပ်နေလဲ तू ဘယ်လိုဖောက်ပြန်နေတယ်ဆိုတာဥက္ကမောင်ကြည့်ပေးပါနော်မှန်ပါပါထိုကဲ့သို့ကြည့်ပေးတော့လောကီဥမာပြောကြပါစို့ဆိုလို့ရှိရင်မြောက်ဟာအငြိမ်မနေဘူးဆိုတာတရားဓမ္မတွေလူရင်းသိမြောက်ဟာဗါတဲ့ဗျအငြိမ်မနေတာကိုဘေးကမြောက်ရှင်လုပ်တဲ့ပုဂ္ဂိုလ်ကမြောက်ရှင်လုပ်တဲ့ပုဂ္ဂိုလ်ကကြည့်နေလဲရှိရင်ဖြင့်တော်ကြကြနဲ့ခုံပြန်ပြီးတော်ကြဆော့ပြန်ပြီးတော်ကြသစ်ပင်တက်ပြန်ပြီးတော်ကြကျွန်းပြန်ထိုးချပြန်ပြီးဥက္ကမောင်မျိုးမျိုးတော့မြင်ရမြောက်သဘောကသူအငြိမ်နေတဲ့သဘောပါပါတယ်မပါတော့မြောက်ရှင်လုပ်တဲ့ပုဂ္ဂိုလ်ကစောင့်ကြည့်နေလဲရှိရင်မြောက်ဤဆော့ပုံတွေမြောက်ဤဖောက်ပြန်ပုံတွေမြောက်ဤအငြိမ်မနေပုံတွေမြင်ရပဲမြင်ပါဘူးဒီမှာလဲခန္ဓာကိုယ်ကမြောက်ဥပမာထားပြီးယောဂီပုဂ္ဂိုလ်ကမြောက်ရှင်ဥပမာနဲ့အလားတူစွာကြည့်ပေးပြီးဆိုမှဖြင့်ခန္ဓာ၏သဘောလောလောကြီးပေါ်လာလိမ့်မယ်ဆိုတာသိသိချာချာမှတ်ပါမှန်ပါပါဗျာရှင်းမလားရှင်းပါပြီအဲ့ဒီကဲတော့ခန္ဓာ၏သဘောလောလောကြီးပေါ်လာပြီဆိုမှဖြင့်ဩဖောက်ပြန်ပြီဩပြည့်စည်နေပြီဩအစားထိုးလာပြန်ပြီဩပြည့်စည်သွားပြန်ပြီဩအစားထိုးလာပြန်ပြီဆိုတော့သူ့မှာဒီတစ်ခုပဲရှိတယ်ဥက္ကမောင်ကြီးမှန်ပါပါအရင်ဖြစ်တာကပြည့်စည်တယ်နောက်စားထိုးလာတာကပေါ်လာပြန်တယ်ပေါ်လာတာကပြည့်စည်ပြန်တယ်နောက်စားထိုးလာပြန်တယ်ဒါပဲရှိတယ်ဒကာဓမ္မတွေသဘောပါပြည့်စည်တာရဲ့အစားထိုးတာရဲ့ဒီနှစ်ခုပဲရှိရုပ်ပြည့်ရင်ရုပ်စားထိုးဝေဒနာပြည့်ရင်သင်ညာပြည့်ရင်စေတနာပြည့်ရင်စိတ်ပြည့်သွားရင်ဥက္ကမောင်တို့ကပြတ်တာရဲ့အစားထိုးတာရဲ့ဒီကိုယ်လုံးမှာဖောက်ပြန်ပြည့်စည်ဆိုတာဒီနှစ်ခုပြောဒါလူရင်းလေးမှတ်လိုက်စမ်းပါဒကာဓမ္မတို့ပြတ်တာရဲ့အစားထိုးတာရဲ့ဒါပဲရှိတယ်ခန္ဓာကိုယ်မှာဘယ်လိုများရှိပါလိမ့်ပြတ်တာရဲ့အစားထိုးတာပြတ်တာအိဋ္ဌာအစားထိုးတာသင်္ခါရတို့ကမှတ်လိုက်ပြတ်တာကအစားထိုးတာကဩဒီနှစ်ခုပဲရှိတဲ့ဥစ္စာဒါခန္ဓာကပြောနေတာဥက္ကမောရသူများကပြောတာမှမဟုတ်ဖဲသူကဘယ်လိုပြောတော့ဆိုတော့အနိစ္စတစ်ချက်သင်္ခါရတစ်ချက်အနိစ္စတစ်ချက်သင်္ခါရတစ်ချက်အနိစ္စတစ်ချက်သင်္ခါရတစ်ချက်သူကဒါပဲပြောနေမှန်ပါဗျာဒါပဲပြောနေတော့ကိုဘုန်းကြီးဓမ္မတွေကစောင့်ကြည့်နေတဲ့ပုဂ္ဂိုလ်မြောက်စောင့်ကြည့်နေတော့မြောက်ဤဖြစ်စဉ်အလုံးစုံကိုမြင်ရတယ်လို့ခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရခန္ဓာဤဖြစ်စဉ်အလုံးစုံကိုမြင်ရတော့ကိုဓမ္မတို့သိတဲ့အတိုင်းခန္ဓာကသူဖြစ်စဉ်ကအနိစ္စနဲ့သင်္ခါရလှည့်သူဖြစ်စဉ်ကဗါတဲ့အိဋ္ဌာဆိုတာပြည့်စည်သွားသင်္ခါရဆိုတာသူပြည့်တဲ့နေရာအစားထိုးတာသင်္ခါရပြည့်စည်သွားတာဒါဖြင့်အနိစ္စဝတ္တသင်္ခါရဆိုတာကြိုက်သွားဘုရားမုံကြိုက်ပလားပြည့်သွားတာကဘာခေါ်ကြမလဲစောင့်ကြည့်နော်အစားထိုးတာပဲခန္ဓာ၅ပါးမြောက်ဥပမာထားပါယောဂီပုဂ္ဂိုလ်ဉာဏ်ကမြောက်ရှင်ဥပမာထားပြီးမြောက်ပဲလို့ဖြစ်နေတယ်ဆိုတာသိလို့ရှိရင်ပြီးတာပါပဲမှန်ပါပါသဘောပါကြအဲ့ဒါဝိပဿနာလုပ်ပါပဲဆိုတဲ့ဥစ္စာဂိုင်းမြောက်ကဘယ်လိုများပြရအောင်ဆိုတော့ပြလိုက်အစားထိုးပြလိုက်ပြလိုက်ပြက်တာကဘာခေါ်ကြအစားထိုးတာကဒီလိုနဲ့ရုပ်ပြက်ရုပ်အစားထိုးဗျာနာမ်ပြက်ရင်ဒါဖြင့်ဥက္ကမောင်ရပြက်တာကအိဋ္ဌာအစားထိုးတာကသင်္ခါရမှန်ပါပါ
သဘောကျဒါပြန်အိဋ္ဌာနဲ့သင်္ခါရပဲရှိတယ်တရားဓမ္မတို့ခန္ဓာမှာပါရှိပါအိဋ္ဌာကဆိုတာလည်းငါဥစ္စာမဟုတ်ပါဘူးသင်္ခါရအစားထိုးတာလည်းငါဥစ္စာမဟုတ်ပါဘူးမနေ့ကပြောတဲ့အကြောင်းလေးပါးတွေကအစားထိုးအာယုံ द्वार တွေကအစားထိုးမှန်ပါပါရှင်းကြဒါကြောင့်ဓမ္မတို့ဥပဒနာဖြင့်အလွယ်နည်းနဲ့ရှင်သာရိပုတ္တရာဉာဏ်ကျဲတဲ့ပုဂ္ဂိုလ်ကသေသေးချာချာဟောတော့ကြောင့်ကာယမိမံသမတထာဒါသူကိုယ်ရင်ရွတ်တာနော်ဣမံကာယရင်ခန္ဓာ၅ပါးရှိကိုသမတထာမင်းတို့စောင့်ပြီးသုံးသပ်ကြကွာစောင့်ပြီးသုံးသပ်ကြည့်ပါလို့ပြောပြန်တယ်နော်ဣမံကာယမိမံသမတထာပရိဇာနာထဘုနာဘုံနာတဲ့ခဏမင်းတို့အဖန်ပန်လေးတော့ကြည့်ပြပါကွာဘာကြောင့်ဟောရပါလိမ့်မလို့ဆိုတော့မဂ္ဂသစ္စာကဥပါဒင်ရဲ့ဘာဝေတပ္ပကိစ္စမှာသူဟောရှာတာမှန်ပါဗျာဣမံကာယဤခန္ဓာကိုယ်ခန္ဓာ၅ပါးယုံနာတရားကိုသမတထစောင့်ပြီးကြည့်စမ်းပါကွာဒီမှာဘာလို့ကြည့်ရစောင့်ကြည့်ရမယ်တရားဓမ္မတွေသတိထားစမ်းပါခန္ဓာကိုယ်ကြီးဘယ်လိုလုပ်ကြည့်ရမလဲစောင့်ကြည့်ပါတဲ့ပရိဇာနာထပုဏ္ဏဘုံနာအဖန်တလဲလဲပရိဇာနာထစောင့်ကြည့်ပါကွာစောင့်ဆိုမှခဏလေးစောင့်ပြီးတော်ပြီလို့မလုပ်ပါနဲ့သဘောကျလားဖန်ပန်လေးစောင့်ကြည့်ပေးစမ်းပါလို့ဘုရားရှင်သာရိပုတ္တရာကဟောတယ်နော်အဲ့ဒီလိုဟောလိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိတဝါနာခန္ဓာ၅ပါးဤသဘောကြီးမင်းတို့သိလာပါလိမ့်မယ်ကွာမသိပဲဘူးဘယ်လိုသိလာမလဲဆိုတော့ပြက်တာရဲ့အစားထိုးတာဒါပဲရှိတယ်ကိုလို့သိလာလိမ့်မယ်ပြက်တာရဲ့ဒါပဲရှိတယ်လို့ကိုယ်သဘောခန္ဓာသဘောကဒါပဲရှိတယ်ဆိုတာခန္ဓာကပြောလာတာဘုရားကပြောပါခန္ဓာကပြောတော့ကိုခန္ဓာကဘယ်ခန္ဓာကပြောသလုံးလို့မေးတဲ့အခါကျတော့အိုးယူဘက်ခန္ဓာကလည်းပြောမှာပဲဝေဒနာခန္ဓာပြောပါဟိုမပြောတာတခုမှမပါဘူးသဘောကျလားခန္ဓာကလည်းပြောမှာဒီခန္ဓာပြန်နိုင်လို့အာရဏလောက်ပြန်အာရဏကပြောတယ်ဆိုရမှာသဘောကျဒီခန္ဓာတွေကဓာတ်လေးပါခွဲလိုက်လို့ရှင်ဓာတ်လေးပါပြောတယ်ဆိုရမှာအာဒီလိုလည်းမခွဲချင်ပါဘူးဗျာအိဋ္ဌာနဲ့သင်္ခါရရှိတာနဲ့တပိတော့ပြန်ဝေဒနာလည်းမမှတ်ဘူးသင်ညာလည်းမမှတ်တော့ဘူးပြတ်တာလေးအစားထိုးတာလေးဒါလေးရင်ကြည့်နေမယ်ဆိုလဲဘုခမောင်ပြပြန်တာမှန်ပါဗျာဓမ္မတွေကြည်ရင်နတ်နတ်သဘောကြအောင်ပြောနေတယ်နော်ကာယေတဘာဝံဝိရိတဝါနာကာယေခန္ဓာ၅ပါးဆိုတဲ့ကာယတရား၌ဝိရိတဝါနာအဖန်မှန်ရှိသိသိရှိတော်ဒုက္ခတဒုက္ခဤအန္တန်ဆုံးကိုကရိတ္တိမင်းတို့ရောက်ပါလိမ့်မယ်ဘဝနိဗ္ဗာန်ရောက်မယ်ဟာဥက္ကမမြန်ကျဲတဲ့ပုဂ္ဂိုလ်မှာနော်ခန္ဓာသဘောသိနိဗ္ဗာန်ရောက်မယ်သူတို့ပဲဟောလိုက်ဒကာဓမ္မတွေဘယ်လိုများဟောပါလဲခန္ဓာသဘောသိရင်နိဗ္ဗာန်ရောက်မယ်ဩဘုန်းကြီးဒကာဓမ္မတွေကဘယ်လိုကြောင့်ဒုက္ခကသိငြိမ်းတဲ့နိဗ္ဗာန်ကြီးမရောက်ကြပါလိမ့်မလို့ဆိုတော့အိုးကိုယ်ခန္ဓာအကြောင်းကိုကိုမသိကြလို့ဘယ်နဲ့ကြောင့်မရောက်ကြပါလိမ့်ဘာသိမလဲတဲ့ဘုန်းကြီးတို့ဒကာဓမ္မတွေကကိုယ်ခန္ဓာအကြောင်းကိုမသိဘူးတဲ့သိပြန်တော့လေတဲ့သမာဓိဋ္ဌိနဲ့ကမသိမိစ္ဆာဒိဋ္ဌိနဲ့သိနေပြန်သမာဓိဋ္ဌိနဲ့ကမိစ္ဆာဒိဋ္ဌိနဲ့ကြတော့ငါကောင်ငါအဖြစ်နဲ့တော့သိနေပြန်တယ်ငါကောင်ငါမဟုတ်ဘူးဆိုတဲ့အသိမျိုးကြတော့မသိပါဘူးဩဒါဖြင့်ဒကာဓမ္မတို့စောင့်လည်းမကြည့်အသိကလည်းလွဲပြန်မရှိတာသိပြီးဒီကလာနေပြန်တော့ဒါကြောင့်သန္တရာရှိတကိုဆိုတဲ့ဥစ္စာဖြင့်ပေါ်လာပြန်တယ်မပေါ်လာဘူးလားကြာကြသတိထားနားထောင်ကြပါဒကာဓမ္မတို့တရားမများသေးပါဘူးဒီခန္ဓာကြီးကိုစောင့်ကြည့်လို့ရှိရင်ခန္ဓာကပြောပါလိမ့်မယ်ပြောရင်ခမည်းတော်ကအနိစ္စနဲ့သင်္ခါရအကြီးပဲသူပြောလိမ့်မယ်ခန္ဓာကဘယ်လိုပြောမလဲခန္ဓာကဒါပဲပြောကြရှိတယ်ဝေဒနာပေါ်လာတယ်ဆိုဝေဒနာကလည်းဝေဒနာပါလို့သူမပြောတော့ဘူးပထမတော့ဝေဒနာပဲနောက်ကြတော့သူဒီပျက်စီးသွားပါပြီနောက်တခါစားထိုးလာပြန်တော့ဟောတော့ဝေဒနာတစ်မျိုးပေါ်လာပြန်တာပဲဒါဖြင့်ဝေဒနာပြက်ဝေဒနာစားထိုးတာကိုမြင်ကြည့်စိတ်ပြက်ပြီးစိတ်စားထိုးတာကိုရုပ်ပြက်ပြီးရုပ်စားထိုးတာမြင်ကြည့်လိုက်တဲ့အခါကျတော့ကာယေသဘာဝံဝိရိတဝါနာကာယေကိုယ်သဘောသဘာကာယေသဘာဝံကိုယ်ဤသဘောဝါကိုရှိကို၌ရှိတဲ့သဘောတွေ
ဝိရိတဝါနာဩအိဋ္ဌာနဲ့သင်္ခါရသာရှိတယ်လို့သိခြင်းကြောင့်ဒုက္ခသဒုက္ခဤအန္တအဆုံးဖြစ်တဲ့နိဗ္ဗာန်ကရိတ္တိသစ္စိကရိတ္တိမင်းတို့သေသေးချာချာမြင်ပါလိမ့်မကွာသူသဘောသာသိရင်နိဗ္ဗာန်သိတော့မယ်သူသဘောသိရင်အဲ့ဒါသူကတော့ဉာဏ်ကျယ်တဲ့ပုဂ္ဂိုလ်မဟုတ်ပါရင်ခက်ချင်းချင်းဟောလိုက်တယ်နော်တို့တော့ကျွတ်တို့ကဒီထဲမှာဉာဏ်လေးနည်းနည်းထဲမှာသူသဘောသိတော့မုန်းနေမယ်မုန်းတဲ့အခါကျတော့မလို့ခြင်းတဲ့ဉာဏ်လာလိမ့်မယ်ဘုကမောင်ဒါတွေကလာရတယ်ဒီလိုလာမှသာလည်းဆုံးသွားမှာမို့လားခိုင်းဒါဖြင့်ဓမ္မတို့ဒီနေ့ဥပဒနာရှုနည်းကိုခန္ဓာ၅ပါးကိုဘယ်ဟာရလို့မဟုတ်ဘူးစောင်းသာကြည့်နေပြီပေါ်ရာကိုသာလိုက်ပါတော့ရရင်ရတဲ့နေရာလိုက်ပေါ့ဗျာရတဲ့နေရာမှာဩဒါလေးကခုမှပေါ်လာတာပဲဟောပျောက်သွားပြန်ပြီခုမှပေါ်လာသည်ဓမ္မတို့သင်္ခါရပျောက်သွားတာသည်အခုပေါ်လာပြန်တာသည်ပျောက်သွားပြန်တာသည်ကျင်납စောင့်ကျင်ဒါနခုမှတပါလဲအားလုံးဓမ္မတို့ဘာမှတွေ့เสียမရှိပါဘူးဒီနှစ်ခုပဲတွေ့မှာကျင်납ဗလားဒုက္ခမောင်တရားအမှန်စိတ်တယ်နော်တကယ်ကိုဓမ္မတို့ဥပဒနာတွေထဲမရှိတတ်ဘူးဆိုတဲ့ဘုန်းကြီးတို့ဓမ္မတွေကိုမရှိအောင်လို့တခါတော့ဘုရားရှိမှတိုင်နေအေးရမှာပဲထိုင်ရင်တဲ့နေရာမှာထိုင်ရောက်ရှင်တဲ့နေရာမှာရပ်ပြီးခန္ဓာကိုယ်ဤသဘောကိုသာစောင့်ကြည့်စောင့်ကြည့်နေလို့ရှင်ပြက်ပြီလို့လည်းပြောမယ်အစားထိုးပြန်ပြီလို့ပြောပါပြက်ပြီလို့လည်းအစားထိုးတယ်လို့ဘုရားပြောဘယ်နဲ့ကြောင့်ဒီခန္ဓာကြီးကခမည်းတော်ပြောမှန်းသိပါလိမ့်မလို့ဆိုတော့စောင့်ကြည့်နေလို့သဘောကျစောင့်ကြည့်နေတဲ့အတွက်ဓမ္မတွေပြောလိုက်တော့ဩဒီဓမ္မတွေကခန္ဓာကပြောလို့ရှိရင်ဖြင့်ဩသူများပြောမဟုတ်ဘူးဟဲ့ဆိုပြီးကာလအနိစ္စနဲ့သင်္ခါရသာရှိတယ်ကွယောက်ျားမိန်းမရှာမတွေ့ဘူးကွဆိုတဲ့ဒိဋ္ဌိကလည်းခန္ဓာကပြောတော့ပြုတ်ထွက်သွားခန္ဓာကပြောတော့ဘယ်နဲ့ပြုတ်သွားအလုံးဓမ္မတွေခန္ဓာကပြောလိုက်တော့မပြုတ်ပါနဲ့ဆိုလို့မရပါဘူးတဲ့ဘယ်နဲ့များဖြစ်နေပါလိမ့်မလို့လဲဝိจิကိစ္စလည်းမလာဘူးပြည့်ရင်စားထိုးတာရှိမှာပဲသဘောကျပြည့်ရင်အစားထိုးတာပဲရှိနေတော့ဓမ္မတို့ပြက်တာကလည်းအနေစာအစားထိုးတာကသင်္ခါရသဘောကျအဲ့ဒီအစားထိုးတာလေးပြက်သွားပြန်တော့အနေစာပဲရောက်သွားပြန်ရောဆိုတော့ဓမ္မတို့နောက်အစားထိုးပြန်တာလေးကဘာခေါ်ကြအဲ့ဒီသင်္ခါရလေးကနောက်ပဲလမ်းဆုံးပြန်အဲ့ဒီအိဋ္ဌကိုဓမ္မတွေကညာနဲ့လျှောက်ကြည့်ပြီးအစားထိုးတာကြည့်လိုက်ပြည့်ဆုံးသွားတာအိဋ္ဌကြည့်လိုက်ထိုကဲ့သို့ကြည့်တဲ့အခါကျတော့အဲ့ဒီဟာနောက်ဆုံးပိတ်ဒီအိဋ္ဌဟာအခုဒီတစ်ပတ်ဆုံးသွားပြီနောက်အိဋ္ဌကိုရှာမတွေ့တော့ဘူးဆိုတော့ဆိုရောက်လိမ့်မယ်အခုအိဋ္ဌတွေ့နေတယ်ပြတ်သွားတာဘာခေါ်ကြနောက်ကြတော့အစားထိုးကလည်းမလားဥပါရင်ကြီးပြတ်တာကရောအဲ့ဒီကဲတော့အစားထိုးတာလည်းမလားပြတ်တာလည်းမလားတော့ဘူးတေတံဥပါသမောသူခေါ်ဖြစ်သွားတေတံထိုအစားထိုးသောတရားတွေဝါပြတ်တဲ့သောတရားတွေဥပါသမောနှစ်ခုမရှိခြင်းသည်သူခေါ်နိဗ္ဗာန်ပဲကွာခန္ဓာကိုယ်စောင့်ကြည့်တာနဲ့ပေါ်လာခန္ဓာကိုယ်စောင့်ကြည့်လာတဲ့နဲ့ဘာပေါ်လာဥက္ကမောပေါ်လာစောင့်မကြည့်တဲ့ပုဂ္ဂိုလ်မှာဖြင့်ဒီနှစ်ခုကိုမတွေ့သောကြောင့်ဒီနှစ်ခုအဆုံးဘယ်နည်းနဲ့မှရှာမတွေ့ဘူးဒီနှစ်ခုတွေ့ရင်ဖြင့်ဒီနှစ်ခုအဆုံးတွေ့မှာပဲဓမ္မတော့နှစ်ခုရှိတာကိုနှစ်ခုမှမတွေ့တဲ့ပုဂ္ဂိုလ်အစလည်းမတွေ့ဘူးအဆုံးလည်းမတွေ့ဘူးနှစ်ခုရှိတာကိုနှစ်ခုတွေ့တဲ့ပုဂ္ဂိုလ်ဒီအစလည်းတွေ့မယ်အဆုံးတွေ့မယ်ဆိုတာသဘောကျဒါဖြင့်ခန္ဓာကိုယ်ထဲမှာတကယ်ရှိတာကဖြင့်ဘယ်နှစ်ခုသာရှိပါလိမ့်သင်္ခါရနဲ့အနိစ္စပဲရှိပါလိမ့်ဓမ္မအဲ့ဒီသင်္ခါရနဲ့အနိစ္စကိုဓမ္မတွေကလိုက်နိုင်တယ်လို့လိုက်ပြလိုက်တော့သင်္ခါရတွေ့ကြီးတစ်ချက်အနိစ္စတွေ့ကြီးတစ်ချက်ဥက္ကမောင်တို့လိုက်ပါများတော့လေဒီနှစ်ခုကိုပဲဗျာတပည့်တော်ဖြင့်လိုက်ရတာလည်းနည်းနည်းကြာတာနဲ့ဒီနှစ်ခုကိုသင်္ခါရလည်းမတွေ့တော့ဘူးဗျာအနိစ္စလည်းမတွေ့တော့ဘူးဗျာဆိုတော့ခန္ဓာရှိတာကအနိစ္စနဲ့သင်္ခါရရှိတာခန္ဓာမရှိတာ तू တွေ့သွားပြီဟုတ်ပါဘူးခန္ဓာမရှိတာဘာခေါ်ကြနိဗ္ဗာန်ဆိုတာဓမ္မတို့ကအစဆုံးမလိုက်လို့ခင်ဗျားတို့လမ်းလွဲနေကြတာကို
တကယ်တမ်းဆိုလို့ရှိရင်အိဋ္ဌနဲ့သင်္ခါရသာရှိတဲ့ဥစ္စာအိဋ္ဌသင်္ခါရသိုးအောင်လိုက်လိုက်မယ်အိဋ္ဌသင်္ခါရကိုမုန်းအိဋ္ဌသင်္ခါရကိုမလို့ခြင်းဖြင့်အိဋ္ဌသင်္ခါရချုပ်ရမယ်မှန်ပါပါဒါဖြင့်အိဋ္ဌနဲ့သင်္ခါရချုပ်သွားတော့နိဗ္ဗာန်ဒီကားလို့ရှိရင်အိဋ္ဌနိဗ္ဗာန်လို့လည်းဆိုပါသင်္ခါရချုပ်သွားသောကြောင့်အသင်္ကတနိဗ္ဗာန်လို့လည်းဆိုလိုက်ဒီမောင်ဒီနှလုံးကိုသိချာမှတ်ပါအိဋ္ဌချုပ်သွားရင်သင်္ကတချုပ်သွားရင်သင်္ကတမလာရင်အသင်္ကတနိဗ္ဗာန်ဖြစ်သွားဒါဖြင့်အသင်္ကတအိဋ္ဌနိဗ္ဗာန်ကိုခင်ဗျားတို့ဒီနှလုံးကနေပြီးလိုက်လို့ရှိရင်ဖြင့်တဲ့ရှင်သာရိပုတ္တရာကမတွေ့မရှိပါဘူးကွာသေးသေးချာချာရောက်ပါတယ်ရပါတယ်ဆိုတဲ့အကြောင်းကိုရဲဝံ့စွာနဲ့သူကိုယ်တိုင်တက်လာတဲ့လမ်းဖြစ်လေသောကြောင့်သူကိုယ်တိုင်တပါးသောပုဂ္ဂိုလ်တွေကိုဒီလမ်းသာလိုက်လို့ရှိရင်ဖြင့်ဒီဆုံးတွေးရမယ်ကွာဆိုတာကိုတာဝန်ခံဟောရှာတယ်မှန်ပါဗျာရှင်းမလားရှင်းပါဗျာအမှန်တဘောပါရနော်တရားဓမ္မတို့ဟုတ်တယ်ခေါင်းထောင်လာတဲ့အခါကျရင်တော့ဟိုကလက်ရည်ကြီးပြလိုက်လို့ရှိရင်ဟိုဘောတော်ကထလိုက်တယ်လုံးတော့ရှိတယ်ဆိုပြီးတော့ဒါကမပြောလက်ရည်ပြပြီးတော့လိုက်တယ်လည်းဟိုရောက်တော့ရေခါဖို့ရဆိုလို့ရှိရင်အဲ့ဒီမှာရေတခါလေရေအိုးမနိုင်လို့ရှိရင်အဲ့ဒီဟိုတယောက်တစ်ဖက်စီပေါ်တယ်မရတာပေါ့ဒီမှာမစကားမပြောဘူးမပြီးတော့ဟိုထားမယ်နေရာကျထားပြီးတဲ့အခါကျတော့လေကိုယ်နေရာလေးကိုပြန်သွားပြီးတရားထုတ်ကြတာပဲနာကောင်းတဲ့သူကတယောက်စောင့်ရှောက်ပုံကသမာဓိမပြောင်းစောင့်ရှောက်ပုံဒါအရေးကြီးပါပဲအဲဒါကမ္မထာကြောင့်မှတရားထုတ်နေတဲ့ပုဂ္ဂိုလ်တွေကိုယ်အကြောင်းပြုပြီးတော့သူများတွေသမာဓိမပြောင်းစောင့်ရှောက်ပုံနာကောင်းတဲ့သူကအဲဒီလိုအထုတ်ပါတယ်တုံးနဲ့စကားပြောလို့လုံးလုံးမပြောဘူးလားဆိုဒီလိုလည်းမဟုတ်ပါဘူးတဲ့9ရက်တည်း9ရက်တည်းဒီပြီးတော့တရားဆွေးနွေးကြပါတယ်9ရက်တည်း9ရက်တည်းဟောတပါးကဟောလိုက်နှစ်ပါးကနာနောက်တစ်ပါးကဟောဒီပြည့်နှစ်ပါးကနာဒီလိုတရားဆွေးနွေးကြပါတယ်တဲ့9ရက်တည်းတရားဆွေးနွေးကြဒီလိုပဲဒီလိုတော့အားထုတ်နေပါတယ်တဲ့မင်းမလေးမကြီးညိုစရာကောင်းတယ်ဟုတ်လားအဲ့ဒါခုတရားထုတ်ရတဲ့ပုဂ္ဂိုလ်တွေလည်းပဲစဉ်းစားကြည့်လို့ရှိရင်လေအဲ့ဒါတွေနဲ့အကုန်လုံးမတူတော့လည်းပဲတို့ဒီလိုစဉ်းစားရောက်နေတာပဲသိကောင်းတဲ့ညဉ့်ညတ်တဲ့စင်ကြယ်တဲ့အလုပ်တွေတို့အားထုတ်နေရတာပဲလို့အာရုံပြုလိုက်ရင်ဝန်သာကြမှာကောင်းပါလေအားတက်စရာကောင်းဟောပြီးတော့အဲ့ဒီတော့မှပုဂ္ဂိုလ်တွေမှာဘယ်သူမှအထောက်ပံ့ကူညီမရှိဘူးခုအထောက်ပံ့ကူညီတွေရပါပြီနဲ့ပြီးတော့တို့အားထုတ်ရတာအမှန်ချမ်းသာသေးတာပဲလို့နှလုံးသွင်းလိုက်ရင်ဝန်သာကြမှာကောင်းပါလေအားတက်စရာမှကောင်းတယ်ပေါ့ပြီးတော့ရသော်ပြဆင်းမေးရတယ်အနုရုဒ္ဓတို့တဲ့သင်တို့ဒီလိုမင်းမလေးအားထုတ်နေတော့တရားအထူးလေးများတွေ့ကြမြင်ကြပါရဲ့လားဘုရားမေးတော့တွေ့ပါဗျာတဲ့တရားအထူးကဒီလိုတွေ့ပေမဲ့လို့ဒီလိုပြားတဲ့တွေ့တာကအယောင်လင်းတွေ့ဒီယောင်လင်းကလည်းမကြောက်ဘူးပြားတယ်ပျောက်သွားပြန်တယ်အဲ့ဒါဘာကြောင့်မှလည်းမသိဘူးတဲ့လားရောင်လေးပေါ်လာတယ်ကြောက်သွားတယ်ဒီလိုဖြစ်နေတယ်ပြောတယ်ဒါပထမအကျင့်ပါပဲသူပထမအကျင့်သူဒါရိဘစက်ကိုပင်ရှင်မရသေးဘူးသူအရောင်လင်းလေးနည်းနည်းပေါ်ကရှိစကားသာရှိတာပဲဒီလိုဖြစ်နေတယ်တဲ့ဒါတော့မြတ်စွာဘုရားညိုးတာတဲ့ဒါဒီလိုဖြစ်တတ်တဲ့သဘောပါပဲဘုရုံးကလည်းပဲအခုကမ္မဋ္ဌာန်းဆရာတွေကအားပေးရတယ်လို့ပါပဲမြတ်စွာဘုရားအားပေးရတာအခုလည်းပဲဒီတရားယောဂီပုဂ္ဂိုလ်တွေအကျိုးမကြလို့ဟိုသင်ပြုနေလို့ရှိရင်စိတ်စနောက်တဲ့ရှိရလို့ရှိရင်မေးမြန်းပြီးဒီကလာဒီလိုဖြစ်တတ်တာလေးတွေပါလေပြောရတာအားပေးရတယ်မြတ်စွာဘုရားကဒီမှာအားပေးစကားပြောတယ်ဖြစ်မှာပေါ့တဲ့ဒါဖြစ်တတ်တဲ့သဘောပဲငါဘုရားကိုယ်တိုင်လည်းဒီလိုဖြစ်ခဲ့ဘူးတာပဲတဲ့ဘုရားမဖြစ်ခင်ကစောပိုင်းကဒီဒိဗ္ဗစက်ကိုပင်ရှင်နဲ့စပ်ပြီးဒီကလာဒီလိုပဲဖြစ်ခဲ့ဘူးတဲ့ဥပိ္ပကိလေသာအငြိကြီးတွေခေါ်တယ်တဲ့ဒါလေးအယောင်လင်းလေးပေါ်လာတယ်အယောင်လင်းလေးပေါ်လာတော့သွားပြီးတော့ကြည့်မိတော့ဘာလိမ့်လို့ဆိုပြီးတော့စဉ်းစားတော့ဝိသိကိစ္စဖြစ်လာတယ်တဲ့ဘာလို့ရိုးရိုးကြီးတွေဆိုတော့လူနတ်လူဟုတ်သလားမဟုတ်သလားလူဟာတွေဖြစ်လာဝိသိကိစ္စဖြစ်လာဝိသိကိစ္စဖြစ်လာတာနဲ့ဟောအယောင်လင်းတွေကြောက်သွားတယ်မကြည့်ဘူးလေဟုတ်တာဒီယောင်လင်းလေးပေါ်လာဘာလို့ကြောက်တော့ပါလဲဩငါသွားစဉ်းစားလို့ဘုမဝိသိကိစ္စဖြစ်တာကို
ဒီဝိသေကိစ္စကြောင့်ဒီရောင်လင်းပေါ်တာပဲရောင်လင်းပြောက်သွားတာဒီတော့ကဒီဝိသေကိစ္စနောက်မဖြစ်ရအောင်ဒါတွေကိုနှလုံးမသွင်းတော့ဘူးဆိုပြီးတော့စိတ်ထဲဆုံးဖြတ်လိုက်တယ်နှလုံးမသွင်းမဲနဲ့ဒီရောင်လင်းလေးပေါ်လာပြောက်သွားကြတယ်ဘာကြောင့်ပါလဲလို့စဉ်းစားပြီးတော့စိတ်ကနှလုံးမသွင်းမဲ့ကိုတဲ့ရောင်လင်းပေါ်လာတဲ့ဥစ္စာကိုပေါ်လာတော့ဟိုမှာတရားကနှလုံးမသွင်းမဲ့နဲ့လေးလူပြစ်ထားလိုက်တော့ပျောက်သွားကြနေတဲ့ဒါလည်းမကောင်းသေးဘူးဆိုတော့နှလုံးနဲ့သွင်းတာလည်းကြသွင်းအောင်မှဘယ်လိုသူအစဉ်လေးတွေကိုသူကဇာတဲ့ဝိသိကိစ္စပြလို့နှလုံးမသွင်းမဲ့နေလုံးမသွင်းမဲ့နေတော့လည်းနှလုံးမသွင်းခြင်းကြောင့်လည်းပျောက်သွားသေးတာကိုရောင်လင်းကဒီလိုလည်းဖြစ်တယ်တဲ့သူကဟောနောက်အဲဒီလိုနှလုံးမသွင်းမဲ့နေရနောက်နှလုံးသွင်းမဲ့လို့စိတ်ထဲမှာသောက်တည်ပြီးတကလားတခါအာထုတ်ရင်ဌိနမိတ်တာဆိုတဲ့စိတ်ထိုင်းမိုင်းမှုဖြစ်လာကြတယ်ဒါကြောင့်လည်းရောင်လင်းကပျောက်သွားတယ်ဌိနမိတ်တာစိတ်ထိုင်းမိုင်းမှုဖြစ်လာတော့ဒီလိုလည်းပျောက်သွားတာရှိတာပဲတဲ့သူက7ခုရှိတယ်သူကပြီးတော့ဌိနမိတ်တာမဖြစ်အောင်လို့နှလုံးသွင်းတဲ့အခါကာလမှာကိုတောင်းနှင်းမှုတွေလည်းပဲရှိတာပဲတဲ့ဒီကိုတောင်းနှင်းမှုဖြစ်ခြင်းကြောင့်လည်းပဲဒီရောင်လင်းကပျောက်သွားတယ်အဲဒီကိုတောင်းနှင်းမှုမဖြစ်အောင်လို့တခါနှလုံးသွင်းကြတဲ့အခါကာလကျတော့အဲဒီကိုတောင်းနှင်းမှုတယ်အဲဒီကိုဌိနမိတ်တာမဖြစ်အောင်လို့အာယုံကိုစူးစိုက်ပြီးနှလုံးသွင်းတဲ့အခါကာလမှာဒီရောင်လင်းထဲမှာသူကရောင်လင်းနေမှာကသူကဘယ်ပေါ်လာတာပုံသဏ္ဍာန်ထေရတွေပေါ်လာတာပေါ်လာတော့အဲဒီမှာကြောက်เสียလန့်เสียတွေပေါ်လာတယ်ကြောက်เสียလန့်เสียတွေသွားပြီးဒီကလာမြင်တဲ့အခါကာလကျတော့ပြုံးနေဆိုရင်မြင်ရင်ဆိုတော့ဘွားကနေဆိုတော့ဒီမှာလန့်တဲ့သဘောဖြစ်တာပေါ့လေဘူမာနဂါးကြီးတွေပါတွေသွားတွေ့တယ်ဘလူးကြီးတွေသွားတွေ့တယ်ပြုံးနေဆိုဘွားကနေသွားတွေ့လိုက်တော့ဒီမှာပြုံးနေလန့်တဲ့သဘောသွားပြီးတော့ဖြစ်သွားတယ်အဲဒီလိုဖြစ်ချင်းကြောင့်လည်းအယောင်လေးနဲ့ကြောက်ပြီးတော့သွားတယ်ဒါကတော့ဟုတ်မှာပဲဘုန်းကြီးငယ်ငယ်တုန်းကကုရင်တုန်းကပေါ့ကိုရင်တော့ကမှားမြောင်းတစ်ခုလူများလည်းကြည့်ကြတာပါပဲဒါနဲ့ဘုန်းကြီးကလည်းမှားမြောင်းကောက်ပြီးတော့ကြည့်တာအဲတော့ကိုရင်ပေါ့လေကိုရင်ကြည့်ပါလေကိုရင်လည်း16နှစ်လောက်ရှိမလား19နှစ်လောက်လာမျိုးတော့ပါဘူးမှားမြောင်းနဲ့ကြည့်လိုက်တော့ဟိုမှာလမ်းလျှောက်နေတဲ့ဒကမာကြီးခါတယ်မှားမြောင်းနဲ့ဆိုတော့အနီးလေးဖြစ်နေတာဘူးပြုံးနေဆိုလန့်ပါအောင်မယ်သူမှားမြောင်းနဲ့ကြည့်တယ်လို့များအောင်းမင်းလားအောင်ဘာဟုတ်မလဲသူအဝေးကြီးပုံမှာဟိုမှာတော့ဝေးကြီးပဲမှန်ကြောင်းနဲ့ဆိုတော့ဒီမှာကတ်နေတာပေါ့ကိုသူ့ကိုတကယ်သစ္စာမဲ့ချိန်ကြည့်ပြီးတော့ဖြစ်နေတာပေါ့ဒီမှာနီးလေးအောင်ပြီးတော့သူရအပြစ်တင်မလားလို့အောင်ပြီးတော့ပြီးတော့မှန်ကြောင်းဖြုတ်ကြည့်လိုက်တော့လည်းဝေးကြီးပါပဲသူကပြုံးနေဆိုတော့တခါတည်းသူအနာနာကတ်ကြည့်လိုက်ပြီးတော့ဖြစ်သွားတာအဲ့ဒါလည်းပဲဒီကဒိဗ္ဗစကုဘိညာဉ်ကဘွားရတဲ့မြင်လိုက်တော့ငကားကြီးဆိုမွေကြီးပဲမွေကြီးနာရောက်သွားတယ်လို့ဖြစ်နေတာကိုဘလူးကြီးဆိုရင်ဘလူးကြီးနာရောက်နေလို့ဖြစ်နေတာလေပြုံးနေဆိုတော့ဒါလမ်းတဲ့စိတ်ကလေးဖြစ်သွားတာပေါ့အဲဒါကြောင့်လည်းပဲရောင်လင်းပြောက်သွားတယ်တဲ့အဲတော့ဒါဟာအမှားအဖြစ်တော့မရှိဘူးဒီတရားတော်ဘောနဲ့နှလုံးသွင်းလို့သာဖြင့်ဒီအာယုန်နေထင်တာပဲတကယ်ဆိုဒီနာဘာမှမရှိဘူးလို့နှလုံးသွင်းပြီးဒီကရာဖြစ်ပြောက်ပါတယ်ပြောက်လိုက်တဲ့ခါကလာတဲ့အဲ့ဒါပြောက်သွားတယ်ပြောက်သွားတဲ့အဲ့ဒီကြောက်လန့်တဲ့စိတ်တွေနောက်မရှိတော့ဘူးစိတ်ကတည်းကတက်ကြွလာတယ်အောင်မယ်ငါသိနေကြတာပဲဒီလိုကြောက်လန့်တဲ့စိတ်တွေလည်းငါဖြောက်အောင်လို့နှလုံးသွင်းနေတာသိနေကြတာပဲငါလည်းဆင်ញင်တတ်တယ်နှလုံးသွင်းတတ်တယ်ဆိုပြီးစိတ်ကတခါလေကြွပြီးတော့ပီတိတင်တဲ့ခါကြွတက်လာတယ်ကြွတက်လာခြင်းကြောင့်လည်းပဲရောင်လေးတွေကပြောက်ကုန်မြန်နေတဲ့အဲဒီလိုရောင်လေးပြောက်တတ်တာတူအများကြီးပါပဲမပြရတယ်နောက်ကိုတောင်းတင်းပြီးတော့နေတာလည်းပါတယ်အလွန်မင်းအားထုတ်လို့ပြောက်သွားတယ်လည်းပါတယ်ကြော့နေလို့လည်းပါတယ်မြင်ရတဲ့အာယုန်နဲ့စပြီးတောင်းတမှုလေးတွေရှိနေတာပေါ့တောင်းတမှုသဘောကျမှုလေးတွေရှိတယ်အဲဒါကြောင့်လည်းပဲတောက်သွားရှိတယ်စူးစိုက်ပြီးတော့ကြည်လုံးအားကြီးလို့ပြောက်သွားတယ်လည်းရှိတယ်အားလုံး30နဲ့တပါးရှိတယ်ဒေဝစေကုပင်ဒေဝစေကုပင်ရောက်ရအားထုတ်တဲ့နေရာမှာဖြစ်တတ်တဲ့အန္တရာယ်တွေ36ပါးရှိတယ်ထုတ်ပြရတယ်အဲဒါဘုရားမြတ်စွာဘုရားဘုရားလောင်းဖြစ်စဉ်ခါကလာတော့ဒါတွေအကုန်တွေ့လာတယ်လို့ဆိုတာပဲဟုတ်လားအဲ့ဒါဘယ်ခါကတွေ့တယ်လဲဆိုတာကိုဒါထောက်ဆကြည့်မယ်ဆိုရင်တိတိကျကျတော့ပြတ်ဆိုတော့တာမရှိဘူးဘုရားဒိဗ္ဗစကုပင်ညင်ရတာက
ဘောဓိမာနိုင်ယရနာပလင်မောထဲဝဖုတ်ပဲထိုင်နေပြီးအာထုတ်ရမှာညာဥယံကမရသေးဘူးသကောင်းရမှာရတာအဲ့ဒီအချိန်လေးဖြစ်မှာပေါ့လို့အဲ့ဒီအချိန်မှာဒိဗ္ဗစကုပင်ကြီးကသကောင်းရမှာသူကရတာအဲ့ဒီအချိန်ဖြစ်မှာပေါ့အဲ့ဒီမှာဒီ7ပါးတော်တွေတစ်ခုပြီးတစ်ခုခဏခဏပြောင်းလဲသွားတယ်နေမှာပေါ့ဒါကြာကြီးတော့မဟုတ်ဘူးသူကခဏခဏသူကဟိုကပေါ်လာလိုက်ဟိုကဖြောက်လိုက်ဒီဟာကပေါ်လာလိုက်ဟိုတဲ့လေဥကနေပဲကထောင်ဆိုတာလိုပဲသူကအเจ้าမညီသေးတော့ဒီအန္တရာယ်ကလေးတွေပေါ်နေတာပေါ့အဲဒါရှင်တို့ကလည်းဒီအန္တရာယ်တွေတွေ့တယ်မြတ်စွာဘုရားအလောင်းတော်ကိုယ်တိုင်တောင်းမှသာတွေတွေ့လာတာပေါ့အဲဒါတွေတွေ့တယ်လို့မြတ်စွာဘုရားဟောတယ်အဲဒီတော့ဟောတော့ဒီခုတရားထုတ်တဲ့ပုဂ္ဂိုလ်တွေကအဆင်မပြေလို့အเจ้าမညီတဲ့အခါဘာမှသူအားငယ်ကြမရှိဘူးသူကတွေ့ရတဲ့သဘောတွေသူတွေ့ရမှာပဲအဲ့ဒါတွေမတွေ့အောင်လို့ဟာတနည်းနည်းနဲ့တကရှောင်းရှောင်းပြီးတကလားဒီလိုအထုတ်ရတာပဲတခါတခါကိုသရတရားအားကောင်းလုံးလို့လည်းပဲပြည့်နေတာရှိတယ်သရတရားရော့လို့ပြည့်နေတာလည်းရှိတယ်လုံလဝိရိယအားကောင်းလို့ပြည့်နေတာလည်းရှိတယ်လုံလဝိရိယရော့လို့ပြည့်နေတာလည်းရှိတယ်စူးစိုက်မှုနည်းနေလို့ပြည့်နေတာလည်းရှိတယ်စူးစိုက်မှုများလုံးအားကြီးလို့ပြည့်နေတာလည်းရှိတယ်အဲဒီလိုအမျိုးမျိုးရှိပါတယ်အဲ့ဒါတွေအကြောင်းညွှန်တာတွေအကြောင်းညွှန်အောင်လို့ပြင်သမဏဆရာတွေကပြီးလို့ရှိရင်လည်းသူပြင်ပြီးတော့ပြရတာပဲကိုယ့်အကူလည်းပဲစဉ်းစားဆင်ခြင်ပြီးတကလားပြင်နိုင်ရင်ပြင်ပြီးတကလားသွားတာဒါကြောင့်အကြောင်းမညွှန်လို့တရားမတွန်းနိုင်လို့ရှိရင်ဟောဒီလိုသုတ်တွေစဉ်းစားဆင်ခြင်လိုက်ရင်အတက်ဆရာတွေအများကြီးကြပါလေဩဒါကတွေးရမှာပဲတရားလမ်းစဉ်သွားလို့ရှိရင်ဒီဥပကိလေသာဘေးရန်အန္တရာယ်တွေဆိုတာဟာဖြစ်တတ်တဲ့သဘောတွေပဲဘုရားအလောင်းတော်မှာဒီလိုတွေ့ရတာပဲရှင်တို့ကလည်းဒီလိုအထုတွေ့တာပဲသူလည်းတွေ့မှာပဲဒါသားတွေကိုကြော်လွန်အောင်လို့တို့အထုရမှာပဲဒါအာမထုတ်တဲ့ပုဂ္ဂိုလ်တွေတွေ့မှမတွေ့ပဲအာမထုတ်တဲ့ပုဂ္ဂိုလ်တွေဘာမှမတွေ့ဘူးအာထုတ်လို့သားတွေတွေ့လားအားတဲ့ဆရာသူရတယ်အဲနောက်အရှင်တို့ကဒီလိုအာထုတ်နေရင်နောက်ဘိညာဉ်တော့ရပြီပါပဲဒီတော့တစ်ချိန်ကြတော့သူကတစ်ချိန်ကြတော့သူရှင်သာရိပုတ္တရာထံသွားပြီးတော့သူကပြောပြန်တယ်ရှင်သာရိပုတ္တရာတဲ့တတိတော်ဟာလေစัจ java လာတစ်ထောင်ဘိညာဉ်နဲ့ကြည့်နိုင်တယ်တဲ့မြင်နိုင်တယ်တဲ့ဒီဘက်စိတ်ကူဘိညာဉ်စัจ java လာတစ်ထောင်တစ်ခါလဲရှင်းမှာလက်ဝါးပေါ်တင်ထားတယ်လို့ပြောတယ်စัจ java လာတစ်ထောင်ကအချင်းရာတွေအကုန်လုံးမြင်နိုင်ပါတယ်ဒီတော့အားလည်းထုတ်ပါတယ်လုံတော့ဝိရိယအားထုတ်ဝိရိယလည်းပဲကောင်းကောင်းပြည့်ပြည့်စုံစုံအားထုတ်တယ်သတိလည်းပဲထင်းနေတယ်သမာဓိလည်းပဲစိတ်ကလည်းတည်ကြည်ငြိမ်သက်ပြီးတော့နေတာပဲကိုယ်ပင်မမှုတွေလည်းငြိမ့်နေတာပဲဒါပေမဲ့လို့အာသောပုံခန်းတဲ့ရဟနာတော့ဖြစ်သေးဘူးတဲ့ဒီဥစ္စာအာသောခရညာမဉ္ဇဉ်အရဟတမေဖို့တော့မရောက်သေးဘူးဘာကြောင့်ပါလဲတပည့်တော်စဉ်းစားနေတယ်ပြောတာကိုဒါတော့ရှင်သာရိပုတ္တရာသူပြောတယ်အနုရုဒ္ဓတဲ့သင်ဥစ္စာကငါစัจ java လာတစ်ထောင်မြင်နိုင်တယ်လို့နှလုံးသွင်းတာဘာမှလဲတဲ့ဒါမာနခေါ်တယ်တဲ့ဒီမာနတွေခါနေတာတဲ့ဥစ္စာဟုတ်လားဒါကြောင့်မို့လည်းပဲဟိုအသွက်ဖြစ်ညာမရောက်ဘဲနဲ့နေတာတဲ့ဒါမာနခါနေတယ်တဲ့ပြီးတော့ကငါတော့အာထုတ်ပါပြီအာထုတ်တော့သွားတော့ကုန်းနေပါပြီသမာဓိတတိလည်းပဲထင်းနေတယ်သမာဓိလည်းပဲစိတ်ကလည်းငြိမ်သက်တည်ကြည်ပြီးတော့နေတယ်ကိုယ်မှလည်းပဲကိုယ်ပင်မမှုတွေငြိမ်ပြီးတော့ငြိမ်းချမ်းမှုလည်းပဲငါရနေတာပဲတရားတွေတော့အချိုးစားတွေကောင်းနေတာပဲသင်္ဃတိလို့စဉ်းစားတယ်အဲ့ဒါပါမှလည်းဒါဥဒိစ္စခေါ်တယ်တဲ့ဒါစိတ်ပြန့်လွင်နေတာလေလို့ဟုတ်လားအမှန်သိမ်မွေ့တယ်နော်တရားထုတ်တဲ့ပုဂ္ဂိုလ်တွေဒါစဉ်းစားဖို့ရဟောကိုယ်ကတရားလေးကောင်းပြီးတော့နေတော့ကိုလိုရာကမရောက်လို့ရှိရင်ဖြင့်ဘာလို့မရောက်ပါလိမ့်မယ်သူကလူသေးတာဟုတ်လားဟိုမှာဥဒိစ္စတွေဖြစ်နေတာဥဒိစ္စဖြစ်တယ်သူကပြောတော့သူကတရားအကောင်းနေပဲဉာဏ်နာရှင်တို့ကပြောတာအကောင်းပဲသူအားထုတ်ပါတယ်တဲ့ဝိရိယတွေပြည့်စုံနေပြီတဲ့တတိကလည်းထင်းနေတာပဲတတိကောင်းနေတယ်သမာဓိကလည်းစိတ်ကြည်ကြီးနေတာပဲကိုယ်ပင်မမှုတွေလည်းကိုယ်ပင်မမှုဆိုတာတွေလည်းငြိမ့်ပြီးဒီကလာပတ္တတိတွေလည်းရနေတာပဲအဲ့ဒါဘာမှတုံနေတာဥဒိစ္စဖြစ်နေတာတဲ့ဒါစိတ်ပြန့်တယ်ဒါတော့နောက်တကဒီလိုကောင်းနေပါရဲ့နဲ့အာသောကုန်ခန်းတဲ့ရဟနာတော်ဖြစ်ဘူးအာသောခရညာအရဟတမညာတော့လည်းမရောက်ဘူးဘာကြောင့်ပါလဲလို့ဒီတခါစဉ်းစားကြနေတဲ့အဲ့ဒါဘာမှတုံနေတာဒါကုက္ကုစခေါ်တယ်တဲ့ဒါကုက္ကုစစိတ်ပူပန်တာတဲ့ဒါတော့အထုရင်းနဲ့ဘာလို့မဖြစ်ပါလိမ့်လို့ဆိုစိတ်ပူပန်တာတဲ့
အဲဒီတရားသုံးပါးခါနေတာတဲ့တခြားမဟုတ်ဘူးတဲ့ဒီပါစကုပင်ရှင်နဲ့စေကြောလာတောင်မြင်နိုင်တဲ့ဆိုမာနခံနေတဲ့နောက်တစ်ချိန်နောက်တစ်ခုကငါအာထုတ်ပါပြီသမာဓိလည်းရနေပါပြီတည်ခြင်းနေပါပြီငြိမ်းချနေပါပြီအာထုတ်မှုတော့ပြည့်စုံနေပါပြီလို့သင်စဉ်းစားတယ်ဒါကဥဒိစ္စစိတ်ကြံဝင်နေတာဟုတ်တယ်စိတ်ကပြောင်းနေတာလေဒါတွေခဏခဏစဉ်းစားနေစိတ်ကြံဝင်နေတာပေါ့စဉ်းစားတာကတရားတဲ့ပေါ့မပါပဲသူကစဉ်းစားတာတရားတဲ့မပါဘူးရှုနေတာကတရားတဲ့ပါတာအလို့ထွက်စဉ်းစားလို့ကျင်တာဥဒိစ္စပြင်းတာနောက်တစ်ခုဒီလိုအာထုတ်နေနေဒီလိုပြည့်စုံနေရင်နဲ့မဲ့ဖို့တော့ဘာလို့မရောက်ပါလိမ့်လို့ကြကိုကုစာစိတ်ပူပန်တာတဲ့အဲ့ဒီတရားသုံးပါးကိုပယ်ပြီးတော့ဒါတွေမစဉ်းစားပါနဲ့ဒီသုံးပါးပယ်ပြီးတကလားအာထုတ်ပါတဲ့ဒါရိပုတ္တရာဩဝါဒပေးဟုတ်လားအဲ့ဒီသုတ်ကိုထောက်ဆကြည့်လို့ရှိရင်လည်းပဲခုတရားထုတ်တဲ့ပုဂ္ဂိုလ်ဒီအတ္တစရာပဲကိုယ်အကြောင်းမညွှန်တာတခုခုတော့ရှိနေတာပဲဗျာခုနပြောတဲ့မာနခါနေမလားသာဝေကျမ်းကတတ်တဲ့ပုဂ္ဂိုလ်ကတော့သာဝေရင်းနဲ့မာနခန္ဓာတယ်ကိုဒိဗ္ဗစကုကတော့ကိုယ်မရတော့ဒါတော့ဒိဗ္ဗစကုနဲ့တော့မာနမခံဘူးသာဝေဘုဒ္ဓရာရှိတဲ့ပုဂ္ဂိုလ်တွေကတော့သာရီလည်းပဲပြင်းလာတာပဲသာရီတွေကလည်းပြိနေတာဘာလို့တရားမတက်ပါလိမ့်မလို့လိုသိတာကိုဆိုတာအဲ့ဒါသာဝေရင်းနဲ့မာနတွေဒုက္ခနာတယ်ဟိုအာထုံမှုတွေနဲ့စပြီးတော့လည်းငါအာထုံပါပြီတဲ့လည်းပို့ပြီးအာထုံကြံမရှိပါဘူးငါအာထုံတာတွေတော့ကုန်းနေပါပြီဒါလို့ကြာဒါတွေကစိတ်ကြံလွင်နေတာပဲဆိုဥဒိစ္စတွေဖြစ်ဒါတော့အာထုံတာတော့ဘာဖြစ်လို့မဖြစ်ပါလိမ့်မလို့ဆိုပြီးတော့ဒီလိုကလည်းဖြစ်သေးတာကိုအဲ့ဒါခုနကပြောတဲ့အတိုင်းပဲဒါကိုစဖြစ်နေတာပဲအဲ့ဒါတွေမဖြစ်အောင်လို့ဒီဥစ္စာတွေပြင်းမှတ်ပြီးကြတာပယ်သွားမှာလို့အဲဒီတရားသုံးပါးပယ်ပြီးအာထုံပါလေလို့ရှင်သာရိပုတ္တရာကညွှန်ကြားလိုက်တော့တခါတည်းအရှင်တို့ကဆက်ပြီးအာထုတာကိုရဟနာပြော15ရက်ပါလုံးနဲ့တခါလေဈဉ္ဉံလျှောက်ဝိညာဉ်ကြောင့်မအီဖဲနဲ့ပေါ့ခဏတော့ပြုနေထိုင်အောင်လာတာပြောတာဝိညာဉ်ကြီးလျှောက်နေတယ်လို့သာကတော့ရေးထားတာပဲဝိညာဉ်ကြီးလျှောက်ခဏတော့ပြုတော့ထိုင်နေရှိကျင်နေရှိမှာပေါ့လေသို့တော်လည်းပဲအမှန်တရားမှာတဲ့ပုဂ္ဂိုလ်ကြီးဆိုတော့လေခုနေ့ပါလုံးလျှောက်ကျင်နေလျှောက်နိုင်မှာပါပဲဝိညာဉ်တရားတော်ကလည်းအထုပ်ဘူးပါလေဒီနေ့လုံးတညလုံးဝိညာဉ်ကြောက်ပြအထုပ်ဘူးလေဆိုတော့ဒီလုံးတညလုံးလျှောက်တော့တော်တော်ပင်မသွားတယ်ကွာမအိမ်မနေတခါတည်းဒီလောက်ရှိတာလားဆိုပြီးတော့လျှောက်ကြောက်တော့လည်းပင်မလာတော့ခဏတစ်ချိန်နားအောင်ပါပဲဆိုထိုင်နေတခါတည်းထိုင်ရင်းနဲ့အိပ်ပျော်သွားတယ်ထိုင်ရင်းနဲ့သူအိပ်ပျော်ချင်တော့လွယ်တယ်သူကပင်မလာပြီဆိုတော့ဘာမှမကန်နိုင်ဘူးထိုင်ရင်းနဲ့သူကအိပ်ပျော်သွားအောင်မဲအိပ်ပျော်သွားပါကောဘယ်လောက်ကြာသွားမှတော့မှမသိအိပ်ပျော်သွားရသူကပင်သိပ်ပင်မလာတာဒီနေ့လို့တရားလို့ပြည့်ကြောက်အဲ့တော့ဒီနေ့လို့သူလည်းပဲဒီက15ရက်ပတ်လုံးဉာဏ်လျှောက်ပြီးအားထုတ်တယ်တဲ့ဉာဏ်လျှောက်ပြီးအားထုတ်တဲ့ခါကလာကျတော့အမှန်တန်ပင်ပန်းလာတဲ့ခါမှာသူကစိတ်ကူးဉာဏ်တွေရောက်လာတယ်တဲ့အဲဒီစိတ်ကူးဉာဏ်တွေဖုတ္တမှာလဲသူစိတ်ကူးတွေစိတ်ကူးကောင်းနေပါစိတ်ကူးတွေအပိသသာယန္တမောနာယန္တမောမဟိသသာယန္တမောဤလောကုတ္တရာတရားတွေအပိသသာလူနီသောပုဂ္ဂိုလ်ဤဓမ္မောတရားပါပဲ။မိစ္ဆာသာလူကြည်သောပုဂ္ဂိုလ်ဤနာဓမ္မောတရားမဟုတ်ပါတကား။ဒါအကျဉ်းစီတစ်ခုပဲ။ဒီတရားဟာအလိုနီးတဲ့ပုဂ္ဂိုလ်တွေနဲ့တော့ထိုက်တန်တဲ့တရားပဲ။အလိုချင်းမဲ့ကြီးတဲ့ပုဂ္ဂိုလ်တွေနဲ့မထိုက်တန်ဘူး။ဟောတရားကိုမြန်မြန်ရကျင်တဲ့ပုဂ္ဂိုလ်တွေတရားရပြီးဒီကလာကြီးပွားချမ်းသာခြင်းတဲ့ပုဂ္ဂိုလ်တွေအဲ့ဒါတွေမထိုက်တန်ဘူးလေ။ကျိုးကလည်းပဲတရားကမြန်မြန်ရကျင်တယ်ရပြီးတော့ဟိုမှာဆရာလုံးမယ်ဘာလုံးမယ်ညာလုံးမယ်သူတို့ဟာတွေကြည့်ရတာကိုအဲ့ဒါတွေကလည်းသူအလိုကြီးနေတာခေါ်တယ်သူကအဲ့ဒါတွေများနေလို့ရှိရင်လည်းတရားကမတက်ဖဲနဲ့နေတတ်တယ်ဘာလုံးမယ်ညာလုံးမယ်တဲ့တခါသရာတရားတွေကောက်ပြီးတော့သူကကောင်းတော့ကောင်းနေပါပဲအဆိုးတွေတော့မဟုတ်ဘူးဒါပေမဲ့လည်းသူကခုနေတယ်သူကအဲ့ဒါအဘိသသာအယံသမောဤတရားသည်ယံသမောဤလောကုတ္တရာတရားသည်အဘိသသာအလိုနီးသောပုဂ္ဂိုလ်ဤဓမ္မောတရားပါပေ၏ယံသမောဤတရားသည်မိစ္ဆာသာလိုကြီးသောပုဂ္ဂိုလ်ဤနာဓမ္မောတရားမဟုတ်ပါတကားသူတရားမရနိုင်တယ်သူစဉ်းစားတယ်ငါအလိုကြီးတာတွေရှိနေတယ်ဒါကြောင့်ငါတရားမတက်ဘူးဆိုပြီးတော့စဉ်းစားတာသန္တုထသာယဓမ္မောနာယဓမ္မောအသန္တုထသယဓမ္မောဤတရားသန္တုထသယံဝေသောပုဂ္ဂိုလ်ဤဓမ္မောတရားပါတကားယဓမ္မောဤတရားသည်အတ္တဒုဒ္ဒမရောက်ရဲသောပုဂ္ဂိုလ်ဤနာဓမ္မောတရားမဟုတ်ပါတကားဒီတရားကရောင်ရဲလွယ်တဲ့ပုဂ္ဂိုလ်ရဲ့တရားပဲ
မယောင်ရဲနိုင်လို့ရှိရင်ဟိုအားလေးရတယ်လည်းမယောင်ရဲဒီဟာရတယ်လည်းမယောင်ရဲဟိုအားဖြစ်လို့လည်းမယောင်ရဲဒီဟာဖြစ်လို့လည်းမယောင်ရဲဆိုရင်တရားမပြည့်စုံနိုင်တဲ့တရားပဲလို့လောကကြီးရာလို့ပြောတယ်တရားကြီးရာနဲ့စပ်ပြီးတော့ကိုဖြစ်သမျှလေးနဲ့အာရကျင်နာမှာသူတရားသဘောတိုင်းသူကသူဖြစ်ခြင်းရာဖြစ်ကိုယ်အလုပ်ကလေးကိုမှန်မှန်လေးသာလုပ်နေမယ်ကိုကဟိုလိုဖြစ်ခြင်းဒီလိုဖြစ်ခြင်းဟိုတောင်းတာဒီတောင်းတာဆိုရင်ဟောတရားမတည့်ဘူးမနာသိမ်မွေ့တဲ့မနာနူးညံ့တဲ့တရားတွေအဲ့ဒါကြောင်ရဲတဲ့ပုဂ္ဂိုလ်မှရနိုင်တဲ့တရားပဲတဲ့မရောက်ရဲတဲ့ပုဂ္ဂိုလ်ဆိုရင်မရနိုင်ဘူးတဲ့အဲ့ဒါအကုန်လုံးစိတ်ခုရှိပါတယ်အဲဒီစိတ်ခုမဆိုရတာလည်းတော်တော်ကြာသွားခဲ့ဆိုရအောင်လို့ဆိုမှပြင်မလာရတော့ဒါလည်းဆူပြီးလူနီးရောင်ရဲဖောစိတ်ဆဲအာခဲတတိအာခဲမမေ့ဘူးဆိုပါတော့အာခဲမမေ့လူနီးရောင်ရဲဖောစိတ်ဆဲအာခဲမမေ့ဘူးလူနီးရောင်ရဲဖောစိတ်ဆဲဖောစိတ်ဆဲဖောစိတ်ဆဲအာခဲမမေ့သူလူနီးရောင်ရဲဖောစိတ်ဆဲအာခဲမမေ့သူလူနီးရောင်ရဲဖောစိတ်ဆဲအာခဲမမေ့သူကဲဆိုကြမှာလူနီးရောင်ရဲဖောစိတ်ဆဲအာခဲမမေ့သူလူနီးရောင်ရဲဖောစိတ်ဆဲအာခဲမမေ့သူလူနီးရောင်ရဲအဲ့ဒီပုဂ္ဂိုလ်တွေအလွန်ကြီးတဲ့ပုဂ္ဂိုလ်ရောင်ရဲတဲ့ပုဂ္ဂိုလ်ဖောစိတ်ဆဲပဝဝိတကိလေသာပုဂ္ဂိုလ်ဖောကိလေသာဖောတွေနဲ့ဆိတ်ပြီးတကူဒီကိလေသာပုဂ္ဂိုလ်ဖောတွေမရှိပဲတကူဒီကိလေသာဖောတွေမရှိပဲတစိတ်ကြီးဘာဝနာစိတ်တစိတ်ကြီးလည်းလုံးနေနိုင်တဲ့ပုဂ္ဂိုလ်နာကိုဖောစိတ်ဆဲအဖော်တွေစိတ်ပြီးတော့ဆဲဖော်တွေကင်းနေတယ်ဆိုလိုပါတယ်ဆိုကာယံလည်းရအောင်လို့ဆိုရတယ်နည်းနည်းကြတယ်ဖော်စိတ်ဆဲကိုဆနဲ့စားကနီးနေလို့ဆိုရခဲ့ဖော်စိတ်ဆဲအာခဲဆိုတာအထုတ်တာပေါ့အာရဒဝိရိယကျိုးကျိုးစားစားအထုတ်တဲ့ပုဂ္ဂိုလ်မှာရနိုင်တဲ့တရားတဲ့ပေါ်ရောလေးလွယ်လွယ်လေးတော့မရဘူးဒီကတရားလွယ်လွယ်လေးနဲ့ရကျင်တာဟုတ်သူကလွယ်လွယ်လေးရကျင်တော့လွယ်လွယ်လေးနဲ့ပေါ်ပေါ်လေးနဲ့ရနိုင်မှာမဟုတ်ဘူးသူတို့တော့မဟုတ်ဘူးသူကကျိုးတော့ကျိုးစားတယ်ကျိုးစားအထုတ်မှာလို့စိတ်ကပြုတ်ရောနေနေဆိုရင်တဲပြီးတော့မဖြစ်ဘူးစိတ်ကလေးတင်းတင်းချင်းလေးထားမှာလို့ဘာနဲ့တူနေလို့ဆိုရင်ဒီဘောဘာတို့ဘာလို့ဆိုရှိတယ်ပြော့နေတယ်ထုလို့လည်းသူကမပေါက်ဘူးမပြည့်ဘူးသူကတခါလဲပြော့ပြီးခါနေတာဘောလုံးပြော့ပြီးတော့ခါနေအိုးများရှိတယ်မာတော့မာလာတယ်ဒါမှမဟုတ်တိုက်တယ်ရင်ကွဲတာပဲလို့အဲ့ဒါလိုပဲတချို့စိတ်ကလေးကနူးညံ့နေတယ်သူတော်ကောင်းစိတ်ကကောင်းချပါတယ်သူကဒါပေမဲ့ तू ကစိတ်ပြော့နေတော့တရားထုတ်ရကြရင် तू ကမတက်ဖဲနဲ့နေတတ်တယ် तू ကတရားစိတ်ကယော့တယ်ဟောတချို့ပုဂ္ဂိုလ်ကအကြမ်းညံ့မယ်သာဒီပုဂ္ဂိုလ်ကဒီလူကတော့မနာကြတဲ့ပုဂ္ဂိုလ်ပဲလို့ထင်မြင်သေးတတ်တယ် तू ကမဟုတ်လာဘူး तू ကတရားထုတ်တဲ့ခါကျ तू ကကြမ်းကြမ်းဆိုတော့စိတ်ကြမ်းကိုကြမ်းတဲ့တခါတည်းတရားကြလဲနင့်ကံပြီးအားထုတ်တာဖြစ်ချင်အားဖြစ်ကြောဆိုအဲ့ဒီပုဂ္ဂိုလ်ကတော့တိုးတက်တယ် तू ကတရားထုတ်တဲ့ခါမှာစိတ်ကလေးခါဆက်ဆက်ကလေးလည်းအားထုတ်မှ तू အာရဒဝိရိယကအယံဓမောယန္နမောဤတရားသည်အာရဒဝိရိယသာပြင်းပြင်းထန်ထန်အထုသောပုဂ္ဂိုလ်ဤဓမောတရားပဲပြင်းသောပုဂ္ဂိုလ်ပြင်းရင်နေတဲ့ပုဂ္ဂိုလ်အထုပဲနေတဲ့ပုဂ္ဂိုလ်တရားမဟုတ်ဘူးတဲ့လူနီးရောင်ရဲဘောစိတ်စေအားခဲမမေ့သူတဲ့ဂရိမမေ့တဲ့ပုဂ္ဂိုလ်ရဲ့တရားပဲတဲ့မဟုတ်ဥပဋိဒတတိတဥပဋိဒတတိတာယံဓမောနာယံဓမောမௌထတရိတာ
တိမေတဲ့ပုဂ္ဂိုလ်အမှားမရှိတဲ့ပုဂ္ဂိုလ်ရဲ့တရားမဟုတ်ဘူးတဲ့သတိမေဒါလည်းမမေ့ပဲနဲ့ချက်တိုင်းချက်တိုင်းကိုမှားရပြီးတော့သွားနေတဲ့ပုဂ္ဂိုလ်မှရနေတဲ့တရားပဲလို့စဉ်းစားလာအဲ့ဒါဘယ်နှခုရှိတော့ဆိုလိုနီးသောပုဂ္ဂိုလ်ရောင်ရဲသောပုဂ္ဂိုလ်ဖော်စိတ်ဆဲအဖော်စိတ်ပြီးတော့တကူဒီကိုအားဖြင့်လည်းတကူဒီသူများနဲ့မရောပဲနဲ့ပေါ့သူများနဲ့ရောနေတောင်မှစိတ်ကသူများနဲ့မရောကိုတရားလေးနဲ့ကိုနှလုံးသွင်းနေအဲဒီလိုဟာပေါ့လေကာယဝိကစိတ္တဝိကဆိုအဲ့ဒါအထုံးနေဥပရိဝိကဆိုနိဗ္ဗာန်နဲ့တွေ့သွားတာဖောစိတ်ဆဲအားခဲအထုပ်တယ်လူပြင်းနေတာအထုပ်တဲ့ပုဂ္ဂိုလ်မမေ့ဘူး9 ယောက်ရှိမှာ9 ယောက်9 ခုရှိသွားပြီနောက်တော့3 ခုလို့ပြီးတော့သမာဓိရဲ့ပညာရဲ့သမာဓိရှိတဲ့ပုဂ္ဂိုလ်မှရနိုင်တဲ့တရားပဲတဲ့သိတည်ကြီးမှပညာညာရှိတဲ့ပုဂ္ဂိုလ်မှရနိုင်တဲ့တရားပညာမဲ့တဲ့ပုဂ္ဂိုလ်မရနိုင်ဘူးဒါနှစ်ခုကိုအဲ့ဒါရှင်နုတော်စဉ်းစားတာတော့ပါပဲအဲ့ဒီခုနှစ်ခုကိုစဉ်းစားတော့အဲ့ဒီလိုစဉ်းစားနေရင်မြတ်စွာဘုရားကကြွသွားပြီးတော့မင်းများတဲ့ခါကာလကျတော့သူကလျှောက်တယ်ဒီလိုပါဗျာတဲ့တပည့်တော်ဒီမှာတရားထုတ်ရင်ဒီလိုဖြစ်လာတယ်ဒီလိုစိတ်ကူးတွေပေါ်လာပါတယ်ဆိုစိတ်ကူးခုနှစ်ခုပြောတော့မြတ်စွာဘုရားဒါတို့ခေါ်တယ်ကောင်းတယ်တဲ့ဒါမဟာဗုဒ္ဓဝိတ္တခေါ်တယ်ယောက်ျားများပုဂ္ဂိုလ်များတည်းစဉ်းစားကြံစီလဲဝိတ္တပဲတဲ့ဒါဝိတ္တကောင်းမယ်ဖို့တာနဲ့ဝိတ္တပဲဒါပေမဲ့နောက်တစ်ခုတော့လူသေးတယ်ငါတစ်ခုထည့်ပေးဦးမယ်ဆိုရင်မြတ်စွာဘုရားနောက်တစ်ခုထည့်ပေးတယ်နိဗ္ဗပိစာရမတယန္တမောနာယနမောပပိစာရမတယန္တမောဤလောကုတ္တရာတရားသည်နိဗ္ဗပိစာရမသာအကျေမကြိုက်ကျင်းလိုက်သောပုဂ္ဂိုလ်ဤဓမ္မောတရားဤပပိစာရမသာအကျင်းမကြိုက်ကျဲလိုက်သောပုဂ္ဂိုလ်ဤနာဓမ္မောတရားမဟုတ်ပါတကားအဲ့ဒါလည်းစဉ်းစားမယ်ကျဲကြိုက်တဲ့ပုဂ္ဂိုလ်တွေမရနိုင်ဘူးကျဲပွားတဲ့ပုဂ္ဂိုလ်တဏှာနဲ့ဘာတောင်းတမှုတွေနဲ့ဟိုဟာလည်းပဲအလိုရှိဒီဟာလည်းလိုရှိဟိုလိုလည်းဖြစ်ဒီလိုဖြစ်ခြင်းနဲ့တဏှာနောက်လိုက်ပြီးတော့ချက်သွားတာကိုတဏှာဆိုတာကသူကလမ်းမှမဆုံးပဲဒီလိုတစ်ခုဖြစ်ရင်ဟိုလိုနှစ်ခုလိုချင်တာနှစ်ခုက3 ခု 4 ခု 5 ခုစသည်ချင်းနေရာတကာမှာပဲသူကချက်တယ်တဏှာကနေဘဝတွေလည်းချက်တန်တရားတွေလည်းချက်သူကလျှောက်ပြီးတော့ချက်နေတာအဲဒါပြောလို့ရှိရင်လည်းမပြီးဘူးလားနေရာတဲ့အချိန်နဲ့တော်တော်ကြာသွားရင်အချင်းချုပ်ပြီးတော့သူကအကောင်းတော့မလားကောင်းတော့လားတဏှာဒိဋ္ဌိနဲ့လည်းချက်တာပဲဒိဋ္ဌိကဝါဒဖြန့်ပြီးတကလည်းသိချက်တယ်ဒိဋ္ဌိယူရှိတဲ့ပုဂ္ဂိုလ်ကသူတို့ဝါဒသိချက်တယ်သာသနာတဲပြုတယ်သူကမာနတဲ့မာနကလည်းသူကကိုတော့အထင်ကြီးပြီးကိုယ်ဥစ္စာကိုအထင်ကြီးပြီးကိုကတဲပြီးတော့နေရာတကာမှာတွင်းကျကျင်တာကိုသူကတဲချက်တယ်သူကလည်းပဲတဏှာမာနဒိဋ္ဌိနဲ့အကျယ်ချက်ပွားနေတဲ့ပုဂ္ဂိုလ်တွေနဲ့တော့ဒီတရားနဲ့လာလာမှမထိုက်တဲ့တရားပဲတဲ့တဏှာမာနဒိဋ္ဌိတွေပဲပြီးတော့တဏှာနဲ့သာယာမှုတွေကိုအကုန်လုံးဖယ်ရှားလို့မာနနဲ့အထင်ကြီးမှုတွေကိုပယ်ချလို့ဟုတ်လားမာနနဲ့အထင်ကြီးမှုတက်ကြွမှုတွေကိုဖယ်ရှားလို့မာနထောင်လွှမ်းမှုတွေဖယ်ရှားလို့ဒိဋ္ဌိနဲ့ကိုယ်ယူကိုယ်ဆွဲလေးတွေကိုဖယ်ရှားလို့ဒါကြတယ်တရားသဘောလေးတက်တက်ကလေးပဲနှလုံးသွင်းသွားမှရနိုင်တာတဲ့နိဗ္ဗာန်ပစ္စာရမသာယန္တမောနာယန္တမောပပစ္စာရမသာယန္တမောဤလောကုတ္တရာတရားသည်နိဗ္ဗာန်ပစ္စာရမသာအကျယ်မကြိုက်အကျဉ်းလိုက်သောပုဂ္ဂိုလ်ဤဓမ္မောတရားသည်ပပစ္စာရမသာအကျဉ်းမလိုက်အကျယ်ကြိုက်သောပုဂ္ဂိုလ်ဤနာဓမ္မောတရားမဟုတ်ပါတကားလို့အဲပါလေးတစ်ခုထည့်ပြီးစဉ်းစားမယ်လို့မြတ်စွာဘုရားကပြောတယ်အားလုံး3ခုနော်ဒီနောက်တာကအဲဒီ3ခုလည်းဆိုရမယ်စိတ်တီးတဲ့စိတ်တီးတာကသမာဓိကိုဉာဏ်များတဲ့ဉာဏ်များတဲ့ဆိုတာဉာဏ်ရှိတာပေါ့လေစိတ်တီးဉာဏ်များအကျယ်မပွားဘူးတဲ့အကျဉ်းကြိုက်တယ်ဆိုတာအကျယ်မပွားတာစိတ်တီးဉာဏ်များကျယ်မပွားတရားရတဲ့သူဘုရားမမေ့သူအဲ့ဒါတရားရတဲ့သူတွေပဲတဲ့ရှိခုရှိတယ်ကဲဆိုစိတ်တီးဉာဏ်ပွားစိတ်တီးဉာဏ်ပွားစိတ်တီးဉာဏ်များစိတ်တီးဉာဏ်များကျယ်မပွားကျယ်မပွားတရားရတဲ့သူတရားရတဲ့သူ
စိတ်ဒီညာများကျေမပွားတရားရလိုက်သူစိတ်ဒီညာများကျေမပွားတရားရလိုက်သူမဟာဗုဒ္ဓဝိတ္တ7ပါးတဲ့တရားထုတ်တဲ့ပုဂ္ဂိုလ်တွေနဲ့သိဖို့တောင်းပါတယ်အဲဒီမဟာဗုဒ္ဓဝိတ္တ7ပါးဒီတိုင်းနှလုံးသွင်းပြီးဒီကလာအထုတ်ပါတဲ့အထုတ်လို့ရှိရင်ပြင်းတော့အကျိုးတွေတော့အများကြီးပါမြတ်စွာဘုရားဟောတော်ပါတယ်ဟောတော်အဲဒီတိုင်းအထုတ်တော့မကြမီမှာပဲသူယဟနာဖြစ်သွားပါတယ်ရှင်တို့ကဒါတော့ဘုရားလာတရားထုတ်တဲ့ပုဂ္ဂိုလ်တွေတရားမလို့ရင်ဘာမှအားငယ်ကြမရှိဘူးမြတ်စွာဘုရားသခင်လက်ထက်ကဟုတ်လားဘုရားသခင်ဘုရားလက်ထက်ဘုရားကိုယ်တိုင်ပဲကမ္မထာနေတခါတည်းကိုယ်တိုင်ပြပြီးတော့နေတာပေါ့မှာသာမန်ပုဂ္ဂိုလ်ပြတော့ဘုရားကိုယ်တိုင်ပဲပြနေတဲ့ဒီတရားထုတ်နေတဲ့ပုဂ္ဂိုလ်ဘုရားကိုမြှပြုပြီးအားထုတ်နေအားထုတ်တဲ့ပုဂ္ဂိုလ်လည်းသာမန်ပုဂ္ဂိုလ်မဟုတ်ဘူးဒိဗ္ဗစက္ခုအရာမှာဣရတဲ့ရရှိကပါရမီဆူတောင်းနေလာတဲ့ပုဂ္ဂိုလ်အဲဒီပုဂ္ဂိုလ်ကြီးတောင်မှတရားထုတ်တဲ့အခါမှာဒီလိုနှောင့်ယှက်တွေဖြစ်လို့တဲ့ရုပ်တည်းတရားမတည့်ပဲနေသေးတာပဲဟုတ်လားဒါဘယ်တော့ကြာမှမသိဘူးသားဟိုစာပိုင်းကရောပါလို့ဆိုဘယ်တော့ကြာအောင်အားထုတ်မှအချိန်ကာလမပေါ့ဘူးခုနကသာရင်တရိပ်ဘာသာတွေကို15ရက်သူညကြောက်ပြီးအားထုတ်ရဆိုတာပဲဒီရှိကလည်းဘယ်တော့အားထုတ်လာမှမသိဘူးအဲဒီကနောက်ကိုအခုမဟာဝိရိဒဝိတ္တ7ပါးကိုမြတ်စွာဘုရားအားပေးပြီးခေါ်လိုက်တော့မှနောက်များမကြခင်ဉာဏ်သာဖြစ်သွားတယ်အဲ့ဒါလည်းပဲရေဘယ်နာရှိတယ်ဘယ်နည်းရှိတယ်အဲ့ဒါလည်းပဲအပိုင်းခြားမရှိဘူးဘယ်တော့ကြာမှမသိဘူးအဲ့တော့အဲ့ဒါတွေနဲ့စဉ်းစားကြည့်လို့ရှိရင်အခုတရားထုတ်ရတဲ့ပုဂ္ဂိုလ်တွေအားမတည့်လည်းပဲတရားမတည့်တဲ့ခါလည်းဘာမှသိကျကြံမရှိဘူးကြီးကပုဂ္ဂိုလ်တွေဒီလိုအားထုတ်ရတာပဲအဲဒီကြီးကပုဂ္ဂိုလ်တွေအားထုတ်တဲ့အခြေအနေမျိုးတွေတို့ရောက်ပြီးတော့နေရတာပဲလို့နှလုံးသွင်းလိုက်တဲ့အခါမှာသိရတဲ့ဆရာတွေအများကြီးရှိပါတယ်ပြည်ကြီးပေါင်းမိုးတွေဖြစ်လာနိုင်ပါတယ်အဲဒီကတရားထုတ်တဲ့ပုဂ္ဂိုလ်တွေဉာဏ်နာပုဂ္ဂိုလ်တွေတရားရဟနာပုဂ္ဂိုလ်တွေကိုအခုအားထုတ်တဲ့အကျင့်ပရိပါခင်တို့ပူဇော်နေရတာပဲဟိုပုဂ္ဂိုလ်တွေသွားတယ်လားတို့သွားနေရတာပဲဆိုရင်နှလုံးသွင်းလိုက်ရင်ဝန်သားပြတဲ့ဆရာတွေအများကြီးရှိပါတယ်ဒါကြောင့်အဲဒီလိုကြီးညိုပွဲကောင်းတဲ့သုဒ္ဓနေကိုဆင်ញင်ပါတဲ့ပိဋိပါမှုသာဖြစ်တတ်ပါတယ်ပိဋိပါမှုသာဖြစ်တဲ့အခါပိဋိပါမှုသာတွေကစပြီးတော့ရှုသွားပေါ်တယ်ခဏချင်းလည်းပဲမဖို့တရားတွေရရင်လည်းရသွားနိုင်တယ်ကိုင်းဆိုရမယ်ကြီးညိုပွဲညွှန်ကြားသုဒ္ဓများစဉ်းစားဆင်ញင်ပါဒီညိုဝဲညွှန်ကြားသုဒ္ဓများစဉ်းစားဆင်ញင်ပါသို့ဒီညိုဝဲညွှန်ကြားသုဒ္ဓများစဉ်းစားဆင်ញင်ပါဒီညိုဝဲညွှန်ကြားသုဒ္ဓများစဉ်းစားဆင်ញင်ပါဒီညိုဝဲညွှန်ကြားသုဒ္ဓများပီတိပွားယံသတ္တံသုတ်ပြန်ထကထာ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 အဲဒီ30ပါးသောအကြောင်းတရားတွေဖြင့်ပီတိဖြစ်အောင်အားထုတ်ပါတဲ့အဲဒီလိုအားထုတ်ရင်အစဉ်တိုင်းဝိပဿနာဉာဏ်နဲ့စဉ်တဲ့ပြီးရဟတမေရပြုတ်တဲ့ခါကလာကြတော့ပီတိပွားများမှုကိစ္စလမ်းဆုံးပြည့်စုံသွားပါတယ်တဲ့အဲဒီခါကျတော့ကိုယ်ရင်သိရမှာပေါ့ယထာသဥပ္ပန္နတာပီတိပါမှုသင်္ဃသဥပ္ပန္နတာပီတိတာမှုသင်္ဃသဘာဝနာယပါရိပူရိဟောတိတင်းသသနာတိယထာသခြင်းကြောင်းကြောင်းလဲဥပ္ပန္နတာဖြစ်ပေါ်ပြီးသောပီတိတာမှုသင်္ဃသနှစ်သိမ့်အာရမှုဝမ်းမြောက်ဝမ်းသာမှုပီတိ
Tambosin Diai Bavanaya Bari Buri Pamia Mui, Zonjini, Hoti, Densato, Jamuli Vazana di Bidi Pamuza, Pamia, Bidi Tambosin, Pamia. Jizum Vare Sensiva, and it isn't a Baja no saying. I had them Jaude Kama to Jizum. Era Jaubidoma, oh, Pamia, Lasuma, Bizuma, oh, Nasuda. Kurendi Babari, Bidi Tambosin, so Mari, now that I Bazari, at the night, Java, Jabida Hoyamuna Bibuzin, and Bidi Tambosin, Bidama. He beat them was in India, Yuzanaga Mother, that the mother of Gutuga, Sidanari, and Gorjamuzana night. Was in the Yaro go. Tis the one one Adon and Yai, Ubadana, Saint, the same time to the Jai. The Academy at the Neva Chana go, Mimu Lula, Ado. Manyam Punya of the Lenyans, Saya, Yemo, Java. Jesu Doshin, Ega Maha Kametana Sriya, Badana Tawara, Monle Siaro Piaji, Sakone, Ngala, Natangagu Ni, Nya Konanai Dwe, Hoja Somado Muato, Kana Nyan Yao, Dati Pyo, Pate Sa, Tamopa, Diado, Ahmad Chow. Nando Nanda Ngavago, Ayum Pui, Yinya Pia, Garoja. Yarana Dia, Yarana Danga, Yarana Viva, Siantamado, Yo Denano Lesomu, Shiko Buzo, Umio, Manlaya, Udoja, To, Buzuan, Tapanama, Sirana, the Lapinia, Uria, Dojamiro, Alosia, Dona, Ado, Mohamedi, Miani, the Nebando Lagao. Dokha Ten Choya Yabia, the Lake Bandolagao. The tongue Yakiri, Cho Yan Yen, Ten Yabia, the Lake Bandolagao. Mimiro Yoku, Ato Sepset, the Wibatan Yandi, Lenians or Menyan, Jesus, Lake Band of Name Mount Bulan, Yadi Pisi Mulan the Pian, the cock.
Namo Tata Bhagavato Arahato Samma Namo Tata Bhagavato Arahato Samma Namo Tata Bhagavato Arahato Samma Tia Nade Tia Atuk the Dia Lela Sura Mimi Kana Mashire Diani Adinyan Tat Wabulu no Shire Dia Sura Ayone Dwara Type your Pola the Kanangaba with Jordan no Yada Priya Saudama Aune Dwara the Pore Kanangaba go Shibishu Mabala A leeching tones and laces you may have a leeching tones and laces a pimi but more than missing a mere Chile in a tones and a quit at that go on you pure. I would better not take you know. You know good time a border canangava with you a man. Yes, a year you buy your same time, man. Say, I want you near this in my bobula. Na jishi adanda mabo jadi se mabobu la na khon jishi ananda me no na di se mabobu la leya ajishi cho chin sangan ba ya da chok pa ma tek bu la sa di se mabola kaya ajishi pathui patta pa tiso pa wayo patta pa ma tek bi bu la thi di se mabola he mano ajishi damang tek me no Chian did it for me. Boy, doing and take polo pigana. Maybe do not hazard that shit that we're not in your Siranama ball. Yes, in the sayas, you bang a center marble. There ye need this Siku Yamapola. Boy, doing and take polo pigana. Maybe do not hazard that shit that we're not in your Siranama ball. A sail Kandara, Lula, Wirana. Nella, Wirana. Jamala, Wirana. Wirana, no? A sail of Meta Luna, the Malatina. Kandana, Ose Sora, Mele, Ose Sora, Luna, the Malasirana. Wirana, Tenya, Sirana, who bound on Namek and Aliba Meti. Iliba piso ma mienti se pieta no Lune jamala name kana liba Nyese achiga luda de mahogana Yu bayon senga luda de mahogana Kana pojra yupe kana miyal Name kana liba ne yupe kana baum Tamisi ma bora no Kote naga lune de ma Mieni tui naga kana ngaba bo Tate kaya jalo mobula. Kengalu yu umla. Luna de malo yu umla. A man did a mamma jona. As I look check when no. Yes, Luna de Mala Kanangaba. Chia said you are Debila Kanangaba. Kanangaba, a man did eat Kanangaba dea po ma. Luna de Madet Walo a man ma. A deep ma, a you some marry Majona. A man did a ma doctor, no? A ma don't take a little majo. Ye cannot have a maybe a mabit. Chiabi mabit. A bit will deal or kind of mere Luyumla. A bit will deal or kind of mere you that a little majona. Now cannot Sato that did a boa bit de Luyumla. A Sato that did a boa bit, oh, say that you majona. Kanangaba, a magic take a little joke, no? That's a little Uzadi take a little your daughter bamboo. Oh, that bamboo chant that Sikoyabi, no? But now he chant that LSC Bomogona. America take it, the Giro machine joke, them brother. Swim with science about it, no? The bee don't see the Piscine. The made the Poyada, a dinner and slaying bomb. The bee don't see that she will really joke them that science about it. Mo own dining yellow. Manau dining, Madu dining, Ona de Malabuno. They made the Poyada a dinner, a beggar lawyer, lawyer, and Manila.
ဆက်ပြီးတော့ကြိုးစားမယ်ဆိုသောတာပန်ကသရဂံအနာဂံရဲ့ကိစ္စမပြီးနိုင်ဘူးလားအဲ့လိုစိတ်သိပုံမကောင်းလားအဲ့တော့အင်မတန်ကြီးစုကြီးမှဧကမပန္တိတမောဆံတော်ဘုရားကြီးကတရားသိပုံနံပါတ်1စာဝတ်နိစ္စပုံနံပါတ်2လို့မဟောလားတရားသိဖို့အရေးကြီးတယ်နော်တရားတာမသိဘူးဆိုရင်သိသွားရင်အဘဲကလွတ်ပါမလားစဉ်းစားဖို့လောဘစိတ်နဲ့သိရင်ပြစ်တာအတူတကယ်ပေါ့ဒေါသစိတ်နဲ့သိငရဲပေါ့မောဟစိတ်နဲ့တိရစ္ဆာန်ကြလားကြောက်စရာမကောင်းဘူးလားတရားသိမှစိတ်ချတယ်နော်တရားသိတာဘယ်လောက်ထိစိတ်ချတယ်လဲလို့ပြန်စမ်းစစ်ဖို့လိုတယ်မဟာနာမင်းကြီးဆိုတာသူ့ကိုယ်သူသောတာပန်လို့မသိဘူးသူ့မှာသောတာပန်ဖြစ်နေတယ်သူ့ကိုယ်သူမသိဘူးကွယ်အဲ့တော့ဒီနေ့တည်းပဲတိုင်းတစ်ပါးသွားတယ်လာတဲ့အခါရှင်တဲ့ဒီနေ့တွေ့ငြင်းတဲ့ဒီနေ့တွေ့စိတ်ဒီဘဘနဲ့တွေ့ကြောက်လွန်းလို့တရားကိုတစ်စစ်ပါတိမရဘူးတဲ့မြတ်စွာဘုရားရှင်နဲ့တွေ့တဲ့အခါဘုရားရှင်ကကြီးလျှောက်တယ်တွေ့တော့သူတို့ဘာသွားတယ်လာတယ်ဗျအဲ့ဒီမှာစိတ်ဒီဘဘလေးနဲ့တွေ့တယ်မြင်းတဲ့ဒီရှင်တဲ့ဒီနေ့တွေ့တယ်ကြောက်လွန်းလို့တရားကိုတစ်စစ်ပါတိမရတဲ့အချိန်မှာတပည့်တော်ကိုဆင်နှင်းပြီးတော့မကြည့်တော့သေသွားရင်ဖေးဘွားများရောက်မလဲလို့မလျှောက်ဘူးလားကဲသူကသူသောတာပန်မသိဘူးနော်မဟာနာမင်းကြီးငါပြဥမာလေးနဲ့ဟောမယ်တတိထားပြီးတော့နားထောင်တတိထားနားထောင်လို့မပြောဘူးလားထောဘဥကြီးထောဘစီရီထဲပြီးပြီဆိုခင်းငါမြေထဲကူးသွားလိုက်တယ်နော်လမ်းတဝက်လောက်ရေလေလောက်ရောက်တဲ့အခါတစုတွေငုတ်တွေနဲ့ထိပြီးတော့မကွဲဘူးလားကွဲရင်အဲ့တဲ့အိုးကြီးဟာပေါ်မလားမြုပ်မလားမြုပ်သွားမယ်နော်အိုးထဲမှာထည့်ထားတဲ့ထောဘက်စီတွေကြတော့မြုပ်မလားပေါ်မလားမဟာနာမင်းကြီးခန္ဓာကိုချိစကောင်းလို့တကူလုံးဆို30ခုတည်းအစုဝေးကြီးကတော့ရှင်နေပြားသွားမှာပေါ့အတိညာလေးကတော့ထောဘက်စီပမာဏကတော့လွတ်ရမနေလားကဲဝိပဿနာမင်းညာသောတာပန်ဖြစ်တဲ့ပုံမိတာတော့အပင်မကြဘူးဟေ့ဘယ်လောက်များအားရကြကောင်းတယ်လဲနော်အဲ့ဒီတရားသိမှကာမလာဆက်တဲ့ကစားတင်ခဲ့တဲ့ကျွေးတွေကြီးမှတေဂါတိတွေမကြုံအပယ်ကျွေးတွေဆက်အောင်မှာနော်ခန္ဓာနဲ့ဆက်အောင်မှာကြောက်စရာမကောင်းဘူးလားတေဂါတိတွေကြုတ်ဖို့အရေးကြီးတယ်ဗျတေဂါယတဲ့ကခန္ဓာငါးပါးတေဂါယလို့ဟောတယ်နော်အဲ့ဒါနားလေဖို့လို့လေကြီးကြီးမြင့်သဘောပေါက်ဖို့စဉ်းစားကြကြားလားအဲ့တော့ခန္ဓာတိဖို့စောက်ထဲမှာစောက်ကိုကြည့်ကြစောက်ကိုမကြည့်တဲ့တော့ကသင်လေးရှိပြီခန္ဓာဖွဲ့ခဲအောင်ဖွဲ့ခဲလို့မဖြစ်သေးဘူးစားထဲမှာကြည့်တဲ့အခုပြောတဲ့နည်းနည်းပါးပါးလို့ဒါကြတော့စောက်ကိုကြည့်ပြီးတော့ဖွဲ့ရတယ်ဘလို့ဒီခန္ဓာဖွဲ့ရမှာလဲလူတူတယောက်ကကိရိတာအရေးပြောလောက်အောင်စိတ်ဆိုးလောက်အောင်ကဲဥပမာဆိုရလို့မတော်တော်တွေပြမယ်ပြတဲ့ကောင်ငါ့ကိုအယုဒ္ဓအနတ္တကြည့်တယ်မရှိဘူးငါ့ကိုသူတို့ပြမှာလားအတိပြည့်တရားဆွဲမယ်အတိပြည့်နေတရားဆွဲမယ်ဒါကုသိုလ်လားအကုသိုလ်အဲ့ဒီအကုသိုလ်ဘာကြောင့်ဖြစ်လဲမတော်တော်ပြတော့ကမြင်ရတာမြင်ကြက်တာဗောအခိုင်နေဘူးဗောဒါတော့မြတ်စွာဘုရားကမြင်ရင်တတိကြားရင်တတိနားရင်တတိစားရင်တတိထိရင်တတိကြံရင်တတိမောဘူးလားတတိပြုတဲ့ခါကျတော့ကစဉ်းစားနော်ပုဂ္ဂိုလ်သက်လွန်လားအရှင်းတဲ့မတော်တော်တွေလားအရှင်းတဲ့အရှင်းလို့မြင်တဲ့အခါမတော်တော်တွေ့သေးရဲ့ပုဂ္ဂိုလ်သက်တော်ကတွေ့သေးရဲ့ဒါအရှင်းလို့မြင်သိတာငါကမြင်တာလားမြင်သိစေတဝိညာဉ်တည်းမြင်သိလို့ဖြစ်ကြလားမဖြစ်သူလည်းသာဇာတဖြစ်တဲ့ဝေဒနာပညာစေရနာမပါလားအရှင်းလို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာဝေဒနာအရှင်းလို့မှတ်တာလူနဲ့မြမလားပညာဟောပညာပဲရတယ်နော်ခံစားတဲ့ဆက်ဆိုတာမှတ်တာသူငါလားစေရနာဝေဒနာပညာစေရနာသုံးခုပေါင်းတော့နာမခန္ဓာ၄ပါးမကြည့်
ဤလေးပါးပြည့်စုံမှမြင်သိစေဖြစ်တာပေါ့လူနဲ့မြမလာနာမခန္ဓာလေးပါမျက်စိအကြည်ကလူနဲ့သမဟုတ်ကလားယူပါယောဆင်းကလူနဲ့သမဟုတ်ကလားခန္ဓာဖွဲ့ကြလို့ယူပခန္ဓာမရလားနာမခန္ဓာလေးပါးနဲ့ယူပခန္ဓာပေါင်းကျဲမတော်တော်ဒီလားခန္ဓာ၅ပါးမတော်တော်ဒီလားနဲ့နည်းရောကျဲဒေါသစိတ်တွေဖြစ်သေးရဲ့အဲ့ဒါလိုခန္ဓာဖွဲ့ရတာကျဲတကဟောကနေပြီးတော့မှဟေးခွေးမသားဟေးသူခိုးမသားတို့ဆိုတော့မကြောက်ဘူးလားဝမ်းမြောက်ဝမ်းသာဖြစ်မလားစိတ်ဆိုးမလားစိတ်ဆိုးတာဘာကြောင့်လဲစီစစ်ပေါ်မကောင်းလားစိတ်ဆိုးတာကုသိုလ်လားအကုသိုလ်အကုသိုလ်ဆိုအဘယ်ကလွတ်ပါမလဲအဲ့ဒါဖေပေါ်မှာဖြစ်တာလဲစီစစ်ပေါ်မကောင်းလားအတန်ယူပခန္ဓာမှာခွေးမသားလို့နှလုံးသွင်းမှာမှားလားတခိုးမသားလို့နှလုံးသွင်းမှာမှားလားအတန်ဆိုနှလုံးသွင်းမှာမှန်ဘူးလားသောတာအကြည့်ရှိတော့အတန်မတက်လားဝိညာဉ်ဆရာဝိညာဉ်မပေါ်လားကြားသိတယ်နော်အတန်လို့ကြားသိတာသောတာဝိညာဉ်ပေါ့တဝိညာဉ်ထဲကြားသိလို့ဖြစ်ကြလားမဖြစ်သူလည်းသာသာတဖြစ်တဲ့ဝေဒနာတင်ညာစေရနာမပါဘူးအတန်လို့ခံစားတာလူလားဝေဒနာနဲ့လားဝေဒနာမြမလားဝေဒနာအတန်လို့မှတ်တာလူနဲ့ဓမ္မလားတင်ညာခန္ဓာတော်စိတ်ဆိုတာမှတ်လို့သူငါလားစေရနာဝေဒနာတင်ညာစေရနာသုံးခုပေါင်းလို့နာမခန္ဓာ၄ပါးမပြည့်ဘူးဤ၄ပါးပြည့်စုံမှကြာသိစေဖြစ်တာနော်သောတာအကြည်ကလူနဲ့ဓမ္မဟုတ်ကြလားအတန်ကလူနဲ့ဓမ္မဟုတ်ကြလားဆဲတာကပါတိရဲ့ခန္ဓာဖွဲ့ကြလို့ယူပခန္ဓာမရလားနာမခန္ဓာ၄ပါးနဲ့ယူပခန္ဓာပေါင်းနာမှာအဲ့ဒါလိုခန္ဓာပဲတွေ့တယ်နော်ချုံးလိုက်နိုင်နေရုပ်ပေါ့အဲ့ဒါလိုခန္ဓာပြုရစိတ်ဆိုးတာတွေ့သေးရဲ့တောင်းနာကတရားကောနာဉာဏ်ခန္ဓာလှည့်လို့မဟုတ်ဘူးလားခန္ဓာလှည့်တဲ့ကဟောစိတ်ဆိုးကြတွေ့သေးရဲ့လားအမှန်တိတော့အမှားမပြောက်လားအဲ့လိုဖြစ်အောင်လို့မျက်စိမှာမတော်တော်တွေမြင်လို့ရှိရင်ခန္ဓာဖွဲ့နားကမတော်တော်ကြားရှိခန္ဓာဖွဲ့နှာခေါင်းနဲ့ပတ်တယ်မတော်အနဲ့နဲ့တွေ့ခန္ဓာဖွဲ့ရတယ်အဲ့ဒါပိဋိတာကာကွယ်တဲ့တရားကြီးဒါတက်ကာရတော့မဟုတ်ဘူးလားဒါတက်ကာရဆိုငါပါသိရဲ့လားဒိဋ္ဌိမပြုတ်ဘူးလားအဲ့ဒါလွင်ချက်တယ်နော်ဒိဋ္ဌိပြုတ်ဖို့အရေးကြီးတယ်ထီးထီးပြီးစဉ်းစားကြမကြားစဖူးကြားဘူးထမှန်တဲ့ရှိတဲ့ကြောကကြီးကမလိကမုတ်ဆိုးအဲ့ဒါမလိကမုတ်ဆိုးဟာခန္ဓာဝင်ထေကြောင်းနဲ့ပတ်တည်ပြီးတော့မှជីသမင်ဆိုင်ဆက်ဖွက်ပဒကစတက်ပုတ်ပြီးတော့မှခန္ဓာဝင်ထေကြောင်းမရှာဘူးလားဟောက်တွေကလည်းဒါတနေ့တစ်ပတ်တိုးလာတော့ကတနေ့တစ်နေ့ရိတ်ခါမြားနာယူသွားတယ်အခါလည်းကစံတပြီတော့ဆိုတရစ်နေ့ပြန်လာက3မြေလောက်ယူသွားတာစံ3မြေလောက်ယူသွားတော့ကသားကောင်ကမတည်ဘူးခါလည်းကရတာက50သားလောက်ယူတဲ့သားကောင်လေးကြက်တင်ထားတာပေါ့စံ3မြေလည်းကုံသွားပြီကုံသွားတော့ကစံချက်အောင်မရှိတော့သားကောင်ကိုပြုတ်ပြီးတော့ပွားလို့ကြက်တဲ့ကစားနေတူသားရေတော့မလို့ကြည့်တော့ရေကမရှိခန့်နေကြစမ်းတွင်းကိုသွားရေခတ်တယ်ရေကလည်းခန့်နေတော့သားငါဆေးတဲ့ကိုသွားတော့ခတ်တော့လေရေကမရှိတဲ့နဲ့ရေခန့်စောတာကိုရေခန့်စောတယ်အဲ့ဒါနဲ့ရေဆိုင်နဲ့ထွက်လာတာယိုဝါနဲ့မနီးမဝေးတော့ရဆောက်တည်တဲ့ပုဂ္ဂိုလ်အာသောကုမိသားပုဂ္ဂိုလ်တပါးတဲ့သတင်းသုံးနေတာအာသောကုမိသားပုဂ္ဂိုလ်အဲ့ဒီယာတိဥဒုကဆောင်းယာတိဆောင်းဖြစ်နေတဲ့အခါကျတော့မနစ်နေပွင့်တဲ့အခါမှာနေစာသုံးပြီးတော့ကြောင်းတောင်ဘက်မှာနေစာလုံးနေရေအိုးတဲထားတဲ့ကမြောက်ဘက်မှာအဲ့ဒီမြောက်ဘက်မှာမလိကမုတ်ဆောင်းဝင်ပြီးတော့ရေဖုံကိုဖွင့်ရေမှုတ်ကိုကင်ပြီးတော့နှဲ့လိုက်တာကြောက်နဲ့ကြားတော့မှုန့်နဲ့အိုးနဲ့ထီသွားတယ်
ဓမ္မကျောင်းဆောင်တဲ့ဘုန်းကြီးလည်းဘုန်းကြီးပြင်းနေတူပါရဲ့ရေခတ်ဖို့တော့မရဘူးလို့ပါဇက်ကပြောပြီးတော့ထွက်သွားတော့လူတန်ကြတာနဲ့လေစာလုံးလက်စီကထွက်လာခဲ့ဟေ့တကဘာကိစ္စရေစာလွန်းလို့ရေတော့ဝင်လာခဲ့တာဗျာရေစာလွန်းတော့ရတယ်လားရေတစ်စစ်ပါမရှိဘူးဗျာအေးလေ9မိနစ်ကထမ်းထားတာမနေ့ကတစ်ဖက်ပခုံးနဲ့ထမ်းတာရှင်းတော့တော့မထမ်းတော့ဘူးတစ်ဖက်ပုံးတော့ထမ်းရတယ်တော့ဆောက်တည်တဲ့ရိုင်းနေတွားပြီးတော့အဖုံးကိုဖွင့်ကြည့်တော့ရေကအပြည့်အေးတကလာဟောရှေ့ရင်သူ့ရှိတာဖုံးခတ်ပြီးတော့ပေးရတယ်အဲ့ဒီကမှရေတော့ရတယ်ရေတော့လို့ပြီးတော့ရှေ့စားတယ်အမေရိကန်မဟုတ်ဆိုငါခန္ဓာမသေးသေးဘူးမသေးခင်ကငါပြစ်တာဖြစ်နေပြီဟောမသေးခင်ငါဖြစ်တယ်ရေရှိလို့ရေမတွေ့တာဒါပြစ်တာပေါ့ကြောက်စရာမကောင်းဘူးလားအရှင်ဘုရားပြီးတော့ကြောက်လာပြီတကန်းအဟောင်းတန်းရှိတယ်တပည့်တော်ကိုစွန့်မှာဗျတကန်းဆိုးနဲ့အယုတ်ထုတ်ပြရစီစွန့်နေပါကြောက်တော့တာရဲ့အဲ့ဒါတကန်းဆိုးနဲ့အယုတ်ထုတ်တယ်ကြားအဲ့လိုတကန်းဆိုးနဲ့အယုတ်ထုတ်လိုက်တော့ခန္ဓာတို့အာနာတို့တက်တို့သစ္စာတို့ပြိဿတို့ပဲတရားကြီးအဲ့ဒါသင်ပေးတယ်လင်းကား6လကြာပြီးတော့တင်ညာအပြင်ခန္ဓာကိုသိတယ်အာနာကိုသိတယ်တက်ကိုသိတယ်သစ္စာသိတယ်ပြိဿတို့ပဲသိတယ်တင်ညာနဲ့သိအဲ့ဒါနဲ့ဖျားခတ်တဲ့သွားပြီးတော့အနန္တောအနန္တ5ပါးကတော့ဘုရားတရားတန်ခါမိပါသာသမကတော့ပြီးတော့လူနဲ့တမသက်တော်အပေါင်းကိုစိတ်နဲ့ပြန်ကြိုက်မှချမ်းသာကြပါစေအန္တရာယ်ကပေးရှင်ရပါစေဆိုကြကြအကြောင်းများကြည်ပါစေမြတ်စွာဘုရားသာသနာတော်၌တိရသမာဓိပညာပြည့်စုံပါစေအားလုံးတော့သက်တော်ကိုယ်စကြိုက်မှချမ်းသာကြပါစေမေတ္တာပို့အမြတ်ပေးခန္ဓာကိုယ်ကြီးကိုဘုရားကိုလှူအပိုင်းချမိဘုရားကိုလှူအဲ့ဒါလူရတယ်လူတော့မှတရားနှလုံးနဲ့သမာဓိထွန်းတာအတ္တတပတ္တတနာတိဝတကားဝကစပြီးတော့တွေ့တာကိုသိဝင်လာသည်ထိတိတတိရှိတယ်ဆိုတာအဲ့ဒါနှာအကြီးရှိတော့ထိပြီးကောင်အဲ့ဒါကမှတိတာထိမှတိတာတိတာကအဲ့လိုတိတာလဲစဉ်းစားဖို့မကောင်းလားသူတွေငါတွေလားဝါရောတဲ့ထွေးတဲ့ကလည်းထိပြီးတော့မထွေးဘူးလားသူတွေငါတွေလားဝါရောတဲ့ဝါရောရလို့တိတာကစဉ်းစားဂာနဝိညာဏတရားမရလားဂာနအကြီးနဲ့အနံ့ကယုတ်တရားမရလားနဲုံနှစ်ပါးလူလားနဲ့နေရနဲ့လားနဲ့နေရယမလားနဲ့နေရအဲ့ဒါသမာဓိထူထောင်တာနော်အဲ့ဒါခန္ဓာကိုယ်ထူပြီးတော့မှတိမင်းစိမ့်နဲ့ထိမ့်တော့အာထုတ်တာတဲပြီးတော့အာထုတ်တာဘုရားခမ်းခန္ဓာကိုယ်ကြီးကမြင်ရတာဘုရားခမ်းအဲ့ဒါမလိကမဟုတ်ဆိုစိတ်ကတောထဲရောက်နေတာသားကောင်နဲ့လက်ပြီးတော့လူလင်းများနဲ့ပြည့်နေတာဗျခုံကြီးကဘုရားခမ်းတဲ့မှာဟဲ့အဲ့တော့မြားသူလို့မှန်တော့မြတ်စိတ်ပြည့်တော့မသွားဘူးလဲတော့အဲ့ဒီမှာလှန်ပြီးပြီးထိုးတာလဲလို့သိပြီဆိုတော့ကအကုန်လုံးဖြစ်အသားကြီးတပိတ်သားကြီးတွဲတပိတ်သားကြီးတွဲအဲ့ဒါအတွေ့တွေတွေ့ထားတာတွေ့တာဖောက်သေးတယ်နဲ့လုံးနေရအေးဘယ်လောက်ကြီးမှလဲ30လောက်ကြီးမယ်ဟုတ်ကဲ့ကျမတို့က20အေးဘယ်လိုအရင်ဖိုးလဲပေးအောင်အရင်ဖိုးလဲမပါသေးဘူးနောက်တစ်ပတ်မှလုံးလို့ရှင်းပါမယ်မလိမ်နဲ့မလိမ်ပါဘူးအဲကိုအောင်ကြီးကဖျားခန်းတဲ့မှာဟောတဲ့နေစားပြောစဉ်းလာဟိုမှာလုံနေတာအဲ့ဒါနဲ့ရောင်းချဟိုနှစ်ယောက်ကကျမတို့ကမယူရင်အရှင်းလူရင်လင်ငင်းကျမတို့ကလင်ငင်းနင်တို့ကတော့လင်ငင်းသမားပါအဲ့ဒါနဲ့ဖိချမ်းနေထုတ်စားရအောင်ဟဲ့ဝယ်လာတဲ့ဖောက်သေးလို့အသားငါးတွေကလစ်ဖြစ်ဝင်းဝင်းသားတွေကြော်ပြီးတော့တည်တော့တယ်တဲစားတော့ပြသွားကြအပေါင်းအသင်းတကယ်ချင်းနဲ့လားအဲ့ဒီပလင်းထောင်စားတဲ့အမြဲကြီးသားငါးတွေမချစ်ထုတ်တာတကယ်ချင်းနဲ့ကြော်လို့ပါတော့သူ့ကောင်ကြီးကဖျားခိုင်းတဲ့မှာစဉ်းစားဖို့မကောင်းလားကဲ
အဲ့ဒါအကုသိုလ်ကမ္မနိမိတ်တွေပေါ်နေတာဗျာကမ္မနိမိတ်တွေနော်ကြောက်စရာမကောင်းဘူးလားအကုသိုလ်ကမ္မနိမိတ်အဲ့ဒါလိုနဲ့တရားအထုတ်တာဒီနေ့အထုတ်လည်းမပြောင်းနေ့အထုတ်လည်းမပြောင်းတစ်လကြာလို့မပြောင်း3-4လကြာလို့မပြောင်းဘုန်းကြီးလျှောက်ရှင်ဗျာပြီးတော့အောင်ကြောင်းတော့ဘယ်လိုမှမရဘူးမထူတော့ဘူးဗျအဝက်လဲတော့မယ်တဲ့တဲတန်ရေတန်လာပြေးပါတော့နေအောင်ခဏနေအောင်ဟိုဘက်ကတစ်ဖက်မြည်မြင်နေဗျမှန်တယ်လဲပြီလို့ကြည့်တော့လေးစီတဲ့တော့တွေ့မှာပါအဲ့ဒါကြခုတ်ကွက်ခိုးပြီးကြီးတာတွေကိုတရောင်သားလောက်ဖြစ်စိတ်ပြီးတော့ပစင်းလေးပေါက်တော့ခွဲထားလိုက်အစိုးအကိုက်နေကြတော့တရောင်လောက်ပြီးတိုးလိုစီဖြတ်ကြကြီးတာခွဲစိတ်ပြီးဖလောက်ရမယ်လဲလေးစီတယ်တော့အေးအဲ့တော့ဝယောင်းထင်း8တောင်လောက်ဖြစ်တာဝယောင်းထင်း20လုံးဘက်က3000ဘက်20အသာရှာပြီးတော့ခွေခဲ့ဝယောင်းထင်းခွေရအနောက်က30အရှိက30မြောက်က30တောင်က30အဲ့ဒီတစ်ဖက်သားတွေကိုမိရှို့ဟိဝယောင်းဖေးဆိုထင်းထပူတယ်ခန္ဓာလေးကျွဲနေတော့ပဲထင်းထပူတယ်သူအဲ့ဒါဝယောင်းထင်းတာကုံသွားတယ်မိမဆွဲဘူးတစ်ဖက်ဆိုတော့အဆိုးကလည်းဖြစ်အစေးကလည်းရှိတော့လောင်းရလားဟဲ့မဲသွားတယ်နော်လောင်းဘူးဘယ်လိုပဲချိုးလို့မရဘူးဗျာဝယောင်းထင်းကုံသွားပြီခဏနေအဲ့ဒီတစ်ဖက်ဘုံသားမှာရက်ပြီးတော့မှတကိုးတော်နဲ့မြေကြီးကိုလေဝါနဲ့ပုတ်ချတယ်အိတ်ကွဲသွားတော့တာကြည်စမ်းဟဲ့ဟာတပည့်တော်အဖေကဗျာမီးလောင်နေတာမဟင်းမီးလောင်နေတာတပည့်တော်အဖေတဲ့ကြားတယ်သူ့တင်ငယ်ချဲနဲ့နှစ်ယောက်သုံးမှမီးလောင်နေတာမသိတာတွေကတပုံကြီးဟိုနဲ့မီးလောင်ခံနေရတာဟိုကြီးငရဲမှာမီးလောင်ခံနေရတာဒီတော့အဖေဖြတ်ဒီတော့ကြောင်းနေပြတဲ့ငယ်ချင်းသုံးယောက်ပါတယ်ဗျမသိတာကတပုံကြီးပေါ့အဲ့ဒါဂတိနမိတ်တေဂတိနမိတ်ကဲမင်းအဝတ်သေးတော့မလေးရဘူးကြောက်တော့တယ်ဟောလုံးကရေမရှိတော့ကတာမယ်အကြောက်ပေါ့ရေမရှိတော့ရေရှိခဲ့နဲ့ငါရေမတွေ့တာငါပြစ်တာဖြစ်နေပြီတေခါမြေကြီးလက်ခံမလို့ပြစ်တာဖြစ်မယ်အဲ့ဒါလိုယုံကြည်လို့ကြောက်တော့အဲ့တကယ်ဆိုရင်အယုတ်ထုတ်တယ်ကံမထိုင်နေပြီးတော့ထိုင်ကြည့်တာဟောကမ္မနမိတ်တွေဟောတော့ကတက်ခင်တာလေအခုတက်တယ်လို့မြင်အောင်လဲလားအသားငါတွေဖြစ်နေတာကြားလားကဲဟိုမှာလုထားတော့ကြားပြီနော်အခုလို့ဆက်တက်တယ်လို့မြင်နေတာအဲ့ဒါအကုသိုလ်ကမ္မနမိတ်ပြအဲ့ဒီကမိတ်ကိုသူကိုသွားမဲ့လမ်းကဂတိနမိတ်ဆိုကမ္မနမိတ်ချုပ်ပြီးမှဂတိနမိတ်ကပေါ်တော့ဂတိနမိတ်ပေါ်တဲ့ကခွင့်နဲ့ကြီးတယ်မြင်ငရဲသွားတော့မှာငရဲသားနေမြင်ငရဲကိုသွားတော့မှာမီးလျံနေမြင်ငရဲသွားတော့မှာကြားလားကဲမီးလျံနေမြင်တော့တာအဲ့ဒါဂတိနမိတ်သူသွားမဲ့နေရအဲ့ဒီခါမှယန္နာဖြစ်တဲ့အာသောကုံတဲ့ပုဂ္ဂိုလ်ကတကိုးတော်နဲ့မီးယူလိုက်တာပူဇုံပြီးတော့ဖြစ်တယ်ငရဲမီးလေပူဇုံပြီးတော့ပြန်ငရဲမီးတကိုးတော်နဲ့ယူလေလီးတိတော့ပြသဖန်ထားတဲ့ကိုပြည့်ချလိုက်တာဝါကွန်းကိုတက်စီလောင်းပြီးတော့မီးရှုလို့ဝုန်းခနဲ့တောက်တယ်လို့ချင်းပြာကျသွားတယ်ငရဲမီးတွေပိုးဆုံးရှိတာချတော့ပြာကျသွားတာဟဲ့ဓမ္မတန်လေးစီတဲ့လေပြာကလေးမင်းနဲ့ဝေယောင်းတဲ့ဆက်နဲ့ရှုတာလောင်းကိုမလောင်းဘူးပိုးဆုံးလို့ဖြစ်တယ်မီးလေးချတာချင်းပြာကျပါတယ်ကပိုးဆုံးပြီးလောင်းဘူးနေလို့လျှောက်တိလောက်တာကြလိုက်တော့ဒါဘာလုံးကျွဲမှာဟဲ့ဒါဘာလုံးကျွဲမှာကြားလားဟဲ့လောက်မြတ်ပူတယ်လဲနော်တဲ့ဝက်လဲတော့မလေးရတော့အဲ့ဒါနဲ့တခါလေပိတ်တာတဲ့ဆိုရလောင်းအောင်ကြီးကိုကျန်းတန်လေးနဲ့ဖောက်တာတဲ့ကရည်ဒီထဲတော့တစ်စစ်ယူတော့တာဗောသူယုံထားတဲ့ခါဝက်ကိုလည်းရည်ဒီဆွတ်ကိုယုံကိုလည်းရည်ဒီဆွတ်အဲ့ဒီခေါင်းခုတကန်းဆိုခေါင်းခုကြီးလည်းရည်ဒီဆွတ်ဘုရားတရားတန်ခါအမိပါရှာသမားအနန္တောအနန္တ၅ပါးကြော့ပြီးဆိုလူနဲ့ရတ္တလွာပေါင်းကိုကိုယ်စိတ်နဲ့ကြမ်းမှချမ်းသာကြပါလို့မြတ်တာဖို့
ခန္ဓာကိုယ်ကြီးကိုဖျားကိုလှူအပိုင်းချမရှိအဲ့ဒါလို့လှူပြီးတော့မှအထုတ်တာကဲစိတ်ကဖျားခန်းတယ်မှာတော်တဲ့တောင်တဲ့လူရောက်တော့တာအဲ့ဒါအောက်သူကမ္မနိမိတ်တိအဲ့ဒီကမ္မနိမိတ်ပြီးမှဂတိနိမိတ်ပေါ်လာတာအဲ့ဒါနဲ့တခါတည်းအထုတ်ကြောပြီးတော့နေဝင်6နာရီကအထုတ်တာနိုင်နဲ့4နာရီကြတော့အိုးမှလည်းရေကမရှိပြီအကုန်ခန်းယုံထားတဲ့တကယ်နဲ့လည်းအကုန်ချောက်သောတာပတ္တိမေသောတာပတ္တိကိုရ9နဲ့ထိုးတော့ကသရာကံအနာကံယံကိစ္စပြီးတော့ယံကိစ္စပြီးသွားတာကဲမလိကမဟုတ်ဆိုဘယ်တော့များအာရကြကောင်းတယ်ဂတိမိတ်ပေါ်ပြီးခါမှတောင်အာထုတ်တာယံကိစ္စပြီးသွားတယ်ဗျာအဲ့လိုလေ့လာဖို့မကောင်းလားယဂတိမိတ်ပြီးဖို့လိုတယ်နော်ကဲတခါပြန်ပြီးတော့မှလူဖြစ်မဲ့ပုဂ္ဂိုလ်တွေပြိတ္တာဖြစ်မဲ့ပုဂ္ဂိုလ်တွေအဲ့ဒါတရားအထုံးနဲ့6သေးခါဒီဆဲဆဲမှာဖျားလို့ဖြစ်စေနာလို့ဖြစ်တခုဖြစ်စေအထုံးနေအဲ့ဒီခါကျတော့အထုံးတကပါရမင်းမင်းလည်းဆိုတော့သူပြုခဲ့တဲ့အကုသိုလ်ကမ္မနိမိတ်တွေခိုးတာတွေကိုမြင်တယ်တတ်တာတွေကိုမြင်တယ်အမျိုးဆဲခဲ့တာတွေကိုလုပ်ခဲ့တာတွေအခုလုံးလုံးဆိုမျက်နှာချင်းဆုံးလို့ဆဲလို့အဲ့ဒါလိုမြင်တော့တာအဲ့ဒီခါကျတော့အဲ့ဒါအကုသိုလ်ကံအဲ့ဒါကမ္မနိမိတ်တွေအဲ့ဒီကမ္မနဲ့သူသွားမဲ့နေရာကဂတိနိမိတ်ကဘယ်လိုလဲ6ကြီးကဘာကြီးကိုမြင်တယ်အဲ့ဒါပြစ်တာဖြစ်တော့မှာဒါဂတိနိမိတ်တော်ရီတောင်နေမြင်တာသရုပ်ဆံဖြစ်တော့မှာကြားလားအဲ့ဒါအကုသိုလ်ကံမပြောတော်တောင်နေမြင်တယ်သရုပ်ဆံပြစ်မယ်6ကြီးကဘာကြီးမြင်တယ်ပြစ်တာဖြစ်မယ်အဲ့ဒါဂတိနိမိတ်လူဖြစ်မဲ့ပုဂ္ဂိုလ်ကျောင်းမှာဒါနပြုတဲ့ကာမဝေယဝုစပကံစီဒီမေစီလဲတန်ရှင်းလို့တရားနာပြိဿတကိုကြွေးအဲ့ဒါအခုလောလောဆယ်ကျွေးရလို့မြင်တော့တာကုသိုလ်ကမ္မနိမိတ်ကပြိဿတဆွမ်းကြွေးတာတွေမြင်တယ်ဒီမေစီလှဲတာတွေကိုပေါ်တယ်တွေ့တယ်အဲ့လိုလေခွေးဆေးတာတွေကိုမြင်တယ်အဲ့ဒါကုသိုလ်ကမ္မနိမိတ်အဲ့ဒီကမ္မနိမိတ်ကလူကြည်သွားမဲ့ပုဂ္ဂိုလ်ကမိခင်ဝမ်းရည်နီချင်းချင်းမြင်တာအဲ့ဒါဂတိနိမိတ်အဲ့ဒီဂတိနိမိတ်ပေါ်ပြီးတော့ဝိညာဉ်ချုပ်တာနဲ့ကြည်သွားမဲ့ပေါ့နဲ့တပည့်တွေမြင်တယ်နဲ့ပြီးမှမြင်တယ်နဲ့ဥယျာဉ်နဲ့မြင်တယ်အဲ့ဒါဂတိနိမိတ်သာပြီးမှဝိညာဉ်ချုပ်ရတာဗျာသူခဲ့တာတွေကိုမြင်တယ်ကျွေးတာမွေးတာတွေမြင်တယ်ဝေယဝုစာလို့မြင်တယ်အဲ့ဒါကမ္မနိမိတ်နဲ့ပြီးမှဂတိနိမိတ်အဲ့ဒါဂတိနိမိတ်မပေါ်ဘဲနဲ့ဝိညာဉ်မချုပ်ကောင်းဘူးတဲ့ကြားဟုတ်ဆရာတော်ဘုရားကြီးဟောတယ်ငါတော့အဲ့ဒါတော့ဂတိနိမိတ်တွေအကုသလကုသလအာစေနကံအလေးကျင့်ကုသိုလ်မလုပ်ရဘူးလားတေမာကတော့ခန္ဓာရတဲ့ပုဂ္ဂိုလ်ဘလူကမလွယ်ဘူးလွယ်ပါမလားတေမာလူတိုင်းသိတယ်နော်ဖဲချင်းတေမလို့တော့သိပါမလားအဲ့ဒါမသိတော့ကုသိုလ်အလေးကျင့်လို့ရတာဗျကုသိုလ်အလေးကျင့်လို့ဖို့မလိုဘူးလားလေးကျင့်လို့တယ်အဲ့ဒါလို့လေထိတိပိမေမလိကမုတ်ဆိုတာသိသိခံနေကြကြားလားကဲတခါပြန်ပြီးတော့မှလေးလာကြသို့ဆိုတော့ခန္ဓာဖွဲ့သစ္စာဖွဲ့အဲ့တော့ခန္ဓာအကျိုးပြည့်တွေကိုသိဖို့ရုပ်နှစ်ခုတက်မှခန္ဓာပေါ်တာစာလုံးကတော့အာနဲ့ဓွာရအာယုံဆိုတာယူပါယုံတဏ္ဍာယုံကန္နာယုံယတာယုံဖတ်တဲ့ပါယုံဓမ္မယုံဓွာရကမျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနောအကြည့်အဲ့ဒါလိုနှစ်ခုတိုက်တဲ့ခါမှာဆံရဝဉ္ဉဏ်ပေါ်တယ်တဝိညာဉ်တဲ့ပေါ်လို့ဖြစ်တာတဝိညာဉ်တဲ့ပေါ်လို့ဖြစ်သူနဲ့သာဇာတဖြစ်တဲ့ဝေဒနာတင်ညာစေရနာအဲ့လိုစိတ်သိပေါ်မကောင်းလားစဉ်းစားနော်အဲ့တော့ဝေဒနာစေနာတင်ညာအဲ့တော့အရှင်းလို့ခံစားတာ
လူလားဝေဒနာနဲ့လားဝေဒနာယမလားဝေဒနာအစင်းလို့မှတ်တာလူနဲ့ယမလားတင်ညာခန္ဓာလုံးဆက်ဆိုတာမှတ်တာလူနဲ့ယမလားစေတနာဝေဒနာတင်ညာစေတနာ၃ခုပေါင်းတော့နာမခန္ဓာ၄ပါးမပြည့်ဘူးအဲ၄ပါးပြည့်စုံမှမြင်သိသိဖြစ်တာလူနဲ့ယမလားနာမခန္ဓာ၄ပါးနာမခန္ဓာ၄ပါးနော်အဲ့ဒီနာမခန္ဓာ၄ပါးအလိုလိုဖြစ်တာလားအကြောင်းကြောင့်ဖြစ်တယ်အကြောင်းရှာတော့ဘယ်လိုလဲအဖြေမတွေ့ဘူးယုံနှစ်ခုမျက်စိအကြည့်ယုံနဲ့ယူပိုင်အောင်ဆင်းယုံနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့မျက်စိအကြည့်နဲ့ယူပိုင်အောင်အဆင်းမို့အဲ့ဒီနှစ်ခုတက်တော့နာမခန္ဓာ၄ပါးမပေါ်လားနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့ယုံနှစ်ခုစာလိုအောင်တဲ့ द्वार ပေါ့ယုံနှစ်ခုရဲ့အကြောင်းရှာကြည့်တော့ကံစိတ်ဥဒုအာဟာရအမျိုးသမီးလေးတယောက်ကရုပ်ဆင်းအင်္ဂါကချောတကိုယ်လုံးကြည့်တာအလွန်လှတဲ့အမျိုးသမီးလေးမြေပေါက်လေးကကျင်းချင်းလေးကွယ်ကြားလားအဲ့ဒီမြေပေါက်လေးကျင်းချင်းလေးကိုဥဒုနဲ့ပြင်ရပါမလားအာဟာရနဲ့ပြင်ကားရပါမလားစိတ်နဲ့ပြင်ကားရပါမလားကံကြောင့်ဖြစ်တာကံကြောင့်ဖြစ်တဲ့ယုံအယုဆိုတာအကုသိုလ်ကံလှတာကုသိုလ်ကံအဲ့ဒါကဲကုသိုလ်ကံအကုသိုလ်ကံသိဖို့မကောင်းလားကောင်းပါရဲ့ကံကြောင့်ဖြစ်တဲ့ယုံခန္ဓာကိုယ်လည်းပြန်ရှင်းတာအောင်မိမိကတဲရပြီးတော့အင်မတန်ပူတော့ကွာမပြောဘူးလားအဲ့ဒါဥရိယဖြစ်တာဥရိယဖြစ်တော့မျက်နှာနဲ့ညှိုးမနေဘူးလားမွေးတွေကပါတာဟုတ်ကလားအပူကြောင့်ဖြစ်တာမွေးတွေကပါတာမဟုတ်ဘူးရှင်းလားနော်ဆောင်းရည်ရမချမ်းဘူးလားမျက်နှာတွေကျုံပြီးတော့မနေလားအဲ့ဒါမွေးတွေကပါတာဟုတ်ကဲ့လားဟုတ်ပါဗျာအေးကြောင့်ဖြစ်တာခန္ဓာကိုယ်ချွေးတွေထွေးတော့မှနေတဲ့ကိစ္စတွေအပူကြောင့်ဖြစ်တာအဲ့ကြောင့်ဥရိယဖြစ်တာဘုံနာဥဒုတိတဥဒုအေးကြောင့်ပြခန္ဓာကိုယ်ကျုံနေကဲတခါမိမိကနေပြီးတော့ဆက်ပေးလို့ကြောက်အောင်ဆိုဆက်ပေးလို့တခါခရမ်းချင်းတွေပြိုးပြီးတော့မပြောင်းရဘူးလားကျက်တယ်နဲ့ပြိုးပြီးတော့မပြောင်းရဘူးလားကော်ဖီတို့မုံလာတွေပြိုးတော့မပြောင်းဘူးလားပြောင်းပြီးတော့ပြောင်းလာတဲ့ခါမှာဟောမှာရေလေးပြက်သွားတဲ့ခါမညှိုးဘူးလားရေလေးလောင်းလိုက်တဲ့ခါလမ်းစားပြီးတော့လမ်းမလာဘူးလားဩဒါအာဟာရကြောင့်ဖြစ်တာပေါ့စဉ်းစားဖို့မကောင်းလားကောင်းပါရဲ့စဉ်းစားရေပြီးတော့လမ်းလာခဲ့တယ်နော်အခုလည်းမိမိကစားနေကြတောက်နေကြ10နာရီမှစားနေကြ10နာရီမှမစားရ7နာရီလည်းမစား7တာခွဲတော့ကမျက်နှာလေးတွေညှိုးလို့မနေလားရေမရှိတဲ့တစ်ပင်လေးကဲ့သို့ကြားလားအစားတောက်လေးတွင်းတဲ့တော့ကပြိုးလို့ရှင်မလာဘူးလားရေလုံးလိုက်တဲ့တစ်ပင်လေးကဲ့သို့နော်အဲ့ဒါကြောင့်ယုံနှစ်ခုကအကြောင်းရှာကြည့်တော့ကံစိဥဒုအာဟာရယုံနှစ်ခုအကြောင်းရှာကြည့်တော့ကံစိဥဒုအာဟာရနာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့ယုံနှစ်ခုတခါစိတ်ကြောင့်ဖြစ်တဲ့ယုံစိတ်ကြောင့်ဖြစ်တဲ့ယုတ်ကဘလို့တွေလဲသားမိသားဖဟိုတော့က3ယောက်မှာမိခင်ကြီးကသားလေး3နှစ်သားလေးမှာတည်သွားတာတည်သွားတော့တင်းညိုတော့သားဖ2ယောက်နေရတယ်9နှစ်6နှစ်ကြာတော့ကြောင်းထားသားလေးကလေလင်းလင်းမာမာသားလေးကြီးအဲ့ဒါတန်းလေးကလည်းမိမိကဒီမူလာတန်းကစပထမရတယ်နှစ်တန်းကြလဲပထမ3တန်းလဲပထမ4တန်းကြပထမစကောလာတွင်းလိုက်တာတော့ရှိစကားအဲ့ဒါအစိုးရထောက်ပံ့လို့ဘွဲ့လွန်အစိုးရထားပြတာဗျကြားလားနောက်တော့ကြည့်တော့သားလေးလေးမမအိမ်ထောင်ပြရမလားတဲ့သားလေးနေမိထွေးလေးတဲ့ပါမလားမစင်လာဘူးလားရှင်းလာတာကွယ်မဖြစ်ဘူးငါမပြူတော့ဘူးသားနေမနေတော့မယ်ကဲစိတ်တစ်ဖြစ်နေဒါနဲ့အဲ့ဒါသားလေးကဘွဲ့လွန်ပြီးရင်ဟောဘုတဲ့နဲ့တစ်တော်တာဗျ6လတင်တော့ကရလာခဲ့ပြီတပွင့်နောက်တစ်နှစ်လောက်နေတာတစ်ပြန်နဲ့2ပွင့်နောက်3ပွင့်ရှေ့စကားကက်တင်ပေါ့ကွာရှေ့စကားကက်တင်ပေါ့
အဲ့ဒါကလည်းလာတာ1200ရှင်းဝင်ရွှေကြက်သား40စီးလုံးက1200 900ကိုဘယ်မှာစုတယ်900ကိုမိဘကိုပေးတယ်200ကအရေးပေါ်သုံးတာအဲ့တော့အဖေလောကကြီးမှာဖေနေရပါအရှင်မပြေဘူးအားကိုးစရာတရားရရှိတယ်တရားကိုလေ့လာပါသားကပြောတာဖေကသားစကားနားထောင်တာပေါ့တရားစာအုပ်နဲ့ပက်နေတာဘယ်လိုတွေလဲမှသားပို့လိုက်မယ်အဲ့လိုအဲ့ဒါငွေရလည်း900မှန်မဲ့ဘုံတော့ဇင်ကြကြတရားဝင်လိုက်အပေါင်းဖုံးလေးနဲ့ဆွေးနွေးလိုက်လက်ဖေးလေးတောင်းလိုက်ခေါ်လိုက်ဆွေးနွေးပဲလို့အဲ့လိုကြာနောက်တော့ကြီးနေတဆောင်ပေါ်လာတော့တယ်အဖေအဲ့ဒါအခုနေမကောင်းလို့ဆင်းဝင်တက်နေရပြီတီမာနဲ့ရှင်မှာတီမာကပြားနေတယ်ကျုံရကနဲ့အမြန်လက်ခက်မျက်နှာကြီးပြူသွားပြီမျက်နှာကြီးကဲပြုံးတာရှိသေးရဲ့လားစိတ်ကြောင့်ဖြစ်တာမွေးလေးကပါတာဟုတ်ကလားစိတ်ကြောင့်ဖြစ်တာမျက်နှာကြီးအိုနေတော့တာပြီးပြီငါသားရသေးတော့ပြီးတော့တာဟဲ့ချာလားတောက်အောက်ကုန်နေတာလေမြင်းလုံးပြူနေတော့တာမျက်နှာမလှဘူးကဲကားကိုသွားပြီးတော့လည်းကားမရှိဟောကားမေးလည်းပြည့်နေတာဥရဲ့ပြောလို့မရအဲ့လိုပြောပါမလားဟဲ့အဲ့လိုပြောတော့ဘူးစလို့ကမင်းပါမလားဟဲ့မင်းတော့ဘူးအဲ့ဒါ5 6ခုနှစ်ကြာတယ်ဟောကားပြည့်နေတဲ့ပုဂ္ဂိုလ်ဥကောင်းသွားပြီလိုက်မယ်ဆိုကျုပ်နှစ်ထံကထွက်မှာအရှင်သိလို့တာအလက်ပြရစီကွာလိုက်တရားဆွေးနွေးပြီးတကလာတာပေါ့နှုတ်ဆက်ကဲငါတို့ထဲမှာမဲ့အတော်ဆုံးကွငါတို့ကသတိလောက်တာပေးနေတာဟဲ့မဲ့အတော်ဆုံးမပူဖဲလည်းမရှိပူလည်းမပူနဲ့မပူဖဲလည်းမရှိနဲ့အဲ့ဒါလို့သတိပေးတော့တာအဲ့ဒါလို့ပြောဆိုနေကြီးနဲ့တော်ဆောင်ပေါ်လာတော့တာထိတ်နေတော့တာကြီးနဲ့တော်ပေါ်လာတာကဲဖောက်ပြီးတော့ဖက်ကြတယ်ဖောက်ပြီးတော့ဖက်ကြတယ်ဖောက်ပြီးတော့ဖက်ခိုင်းတာကြီးနဲ့အသွားလာကောင်းတော့အားလုံးနားထောင်ကြအဖေတဲ့ရှင်းုံတက်တာ9ရက်ကြာတယ်ဆံဝန်ကောင်းနဲ့တွေ့ရှေးကောင်းနဲ့တွေ့နှလုံးသားထိုးရတယ်ယောဂပြောက်သွားတယ်အခုရှင်းဝန်ဆင်းခဲ့ပြီအခုလက်ကုန်သွားရင်အခွင့်တလားရတယ်အစိုးရသိန်းစီ9000ပေါက်တယ်ပြန်ခဲ့မယ်ပြုတ်တော့တော့ပါစိတ်ကြောင့်ဖြစ်တာကံစိတ်ဥဒုအာဟာရကဲရွှေမလားဘူးလားမွေးတွေကပါတာဟုတ်ကလားကြောင့်ကံစိတ်ဥဒ္ဓရာအကြောင်းတရားတွေနော်နာမခန္ဓာ၄ပါးအကြောင်းရှာကြည့်တော့ကယုတ်နှစ်ခုကအကြောင်းရှာရကံစိတ်ဥဒုအာဟာရ၄ပါးကဲသူတွေငါတွေလားအကြောင်းကျိုးအဲ့လိုစိတ်ပုံမကောင်းလားထီးပြီးမြဲအဲ့ဒါသဘောပေါက်ဖို့လိုတယ်ကဲတခါပြင်ပြီးတော့ယုတ်တလုံးတိုင်းတော့တုံညတဆက်ဖို့လိုတယ်ပြင်းညက်ပရမလည်းသိဖို့ပယ်သိတဲ့တရားကိုပယ်ဖို့မပယ်သိနဲ့မပယ်ဖို့စိတ်ပုံမကောင်းဘူးလားကဲမိကနေပြီးတော့မှ9ကြီးကျော်စားကြည့်လိုက်ငါသလောက်ကျော်ပေါ့ဟာရအောင်တော့နာမည်ကြီးပါငါသလောက်မင်းလူကဖာကျွေးမှလဲငါသလောက်နဲ့ပဲကြီးဟင်းဟာလိုက်မယ်ပဲကြီးဟင်းပါရင်ချာလားငါသလောက်တဲ့အဲ့လိုစားကြည့်လိုက်တဲ့အခါငါသလောက်တွေ့တယ်လားဆင်းရတာတွေ့တယ်ဆင်းရတာတွေ့တယ်စဉ်းစားနော်အဲ့ဒီဆင်းတဲ့ရတာကိုမျက်စိနဲ့ကြည့်မြင်ရပါမလားမြင်ရဘူးလက်နဲ့ကန်စီတွေ့ပါမလားနန်းကြည့်ငါတွေ့ပါမလားတွေ့ဘူးကွယ်စဉ်းစားရှာနေကြတော့မသိနိုင်ဘူးလားပြောရှာနေမှသိနေတာနော်စိတ်နေဆိုတာအကောင်တွေဟုတ်ကဲ့လားသဘောနေတဲ့ထင်ရှားတယ်နော်အဲ့လိုသိဖို့လေအဲ့ဒါစာတိစိတ်စေဝဝဉ္ဉံဘောသူကနန်တရားမရလားလျှာကြီးနဲ့ဆင်းနေရတာကယုတ်တရားမရလားငါတလောက်လားနန်နီယုတ်နေဥပဲတွေ့အဲ့ဒီနေဥပေါ်မှာငါတလောက်လို့တော့ကမခေါ်ဘူးလားအဲ့ဒါသမုတ်ရှိနော်သူတို့ကမခေါ်ရင်မင်းဟင်းခုခဲတော့တခြားတစ်ခုခဲဖဲလို့မလားဟာငါတလောက်ဖြုံးလို့ပြောဟာလားတမဆွတ်စမ်းခွင့်ငါတလောက်ဟင်းဘယ်ကြီးဟင်းဆွတ်စမ်းရင်မပြောရဘူးလားခေါ်တာပြောတာတည်းမမှန်လားဘုရားပယ်လားတွေ့တာကငါတလောက်လားနေနေရောပဲကြီးဟင်းလားနေနေရောခေါ်တော့ပဲကြီးဟင်းပေါ့တွေ့တာကနေနေရော
ကိုဘာဒီပေတာလဲစဉ်းစားဖို့မကောင်းလားပေကြီးဟင်းလို့မဆွဲဘူးလားငါတော့တော့မဆွဲဘူးလားကိုတွေ့တဲ့တကစိတ်နဲ့ရတာနော်စိတ်နဲ့ရတော့စသည်တဲ့ရှင်ဝဝဉာဏ်နဲ့တရားမရလားလျာကြီးနဲ့စိတ်ရတာကယုတ်တရားမရလားငါတော့တွေ့တာလားနဲ့နေရောပေကြီးဟင်းတွေ့တာလားနဲ့နေရောကဲပေကြီးမတွေ့တာရှိလို့လားမရှိလို့ငါတော့မတွေ့တာရှိလို့လားမရှိလို့အဲ့ဒါပေတာလားခေါ်တာပေလားမပေတာလည်းသိပေတာလည်းသိတွေ့တဲ့တရားကလည်းပိုင်းခြားနိုင်နေရောညောက်ပဲတွေ့တယ်နော်သိပေလို့မဟုတ်ဘူးလားရုပ်ထဲမှာရှားရှင်တာရှားငါတော့တွေ့ရလားနာမ်ထဲမှာရှားရှင်တာရှားပေခြင်းတွေ့ရလားတွေ့တာကနာမ်နေရောဒါတော့ရုပ်နဲ့သုံးညတာလို့မဟုတ်ဘူးလားသုံးညတစိတ်ဖို့လို့တာသုံးညတစိတ်ဖို့လို့ရုပ်နဲ့သုံးညတအဲ့လိုစိတ်သိဖို့မကောင်းလားတွေ့တဲ့တရားပေါ်မှာနှလုံးသွင်းမှန်တာလို့တာကွယ်မှားတာလို့တာကွယ်ခေါ်ယုံလည်းတိထားမရှိတာကြီးအရှိလို့ပြီးတော့စွဲတာကဲစာကြည့်တော့ကစိတ်ဆိုတဲ့ရတာပေါ်မှာငါတလောက်ငါအနေနဲ့မစွဲဘူးလားစိတ်ရတော့ပဲကြီးအနေနဲ့မစွဲဘူးလားစွဲတယ်နော်အဲ့စိတ်ရတာယူပဲခန္ဓာတရားပေါ်မှာငါကြီးသားအနေနဲ့ငါတလောက်အနေနဲ့စားခြင်းမှုနှိမ့်သိမှုစွဲလန်းမှုကလောဘတဏှာသမုဒယသစ္စာစိတ်ရတာယူပဲခန္ဓာတရားမှာပဲကြီးအရင်နဲ့ပဲကြီးဟင်းအနေနဲ့စားခြင်းမှုနှိမ့်သိမှုစွဲလန်းမှုကလောဘတဏှာသမုဒယသစ္စာသမုဒယသစ္စာအကြောင်းရှိရင်အကျိုးခန္ဓာမရဘူးလားဝိညာဏောတနာဖတ်တာဝိရနောခန္ဓာရတဲ့ပုဂ္ဂိုလ်အိုနာတိလွတ်ကြလားအသစ္စာဟောသမုဒယဒုက္ခဘောတဲ့သမုဒယဒုက္ခလည်းမဟုတ်ဘူးလားသမုဒယဒုက္ခပဲတွေ့တယ်ငါတော့တည်းကတွေ့သေးရဲ့လားပဲခြင်းကတွေ့သေးရဲ့လားသူတွေငါတွေကတွေ့သေးလားတွေ့တာသမုဒယဒုက္ခဒါအကြောင်းရှိတော့အကျိုးတရားပေါ်တာနော်အလိုလိုဖြစ်တယ်လားအကြောင်းကြောင့်အကျိုးတရားပေါ်တယ်အဲ့လိုရှိသေးပေါ်ကောင်းလားကဲရှင်းရတာယူပဲခံတရားဤအဲ့လိုမြူကြည့်လိုက်တဲ့အခါမှာရှင်းရတာကတွေ့သေးရဲ့မတွေ့တော့ဘူးနော်ရှင်းရတာယူပဲခံတရားဤဖြစ်ချင်းပြစ်ချင်းကဘာသစ္စာလဲရှင်းရတာယူပဲခံတရားဤဖြစ်ချင်းပြစ်ချင်းကဒုက္ခသစ္စာဒုက္ခသစ္စာတော့ပိုင်းခြားတော့သိတာတမ္မာဒိဋ္ဌိမေဃသစ္စာသမုဒယသစ္စာသိတာနဲ့နောက်ခံတာမလားလားသစ္စာလေးပါးတစုံမေဃနိရောဓသမုဒယဒုက္ခစာရင်းနဲ့သစ္စာလေးပါးကဲအဲ့ဒီသစ္စာလေးပါးဒီမှာသောတာပန်လို့ဟောမဟောသစ္စာလေးပါးဒီမှာသောတာပန်သစ္စာလေးပါးဒီမှာသရဂံသစ္စာလေးပါးဒီမှာအနာဂံသစ္စာလေးပါးဒီမှာယဟန္တာလို့စိတ်ပေါ်မကောင်းလားကဲအဲ့ဒါပယ်ရမယ်တရားကသမုဒယဒုက္ခပေါ့လေးခံသိမ့်ပဲမေဃနိရောဓလို့မဟုတ်လားကဲအဲ့တော့ပေသစ္စာကနှစ်ပါးပိုက်သစ္စာကနှစ်ပါးအဲ့လိုဒီမှာပြေမှာနော်အဲ့လိုစိတ်ပေါ်မလို့ဘူးလားအဲ့ဒါလိုရင်ချက်ဒီကွကြားလားစဉ်းစားဒါကြောင့်ခန္ဓာဖွဲ့သစ္စာဖွဲ့စောင်းမှာပါတယ်လိလာပါစာဖက်တဲ့အချိန်ကစပြီးတော့မှကဲဥဒိစ္စပြည့်လွန်သေးရဲ့လားတဲ့ထဲမှာနေတဲ့ခါကျတော့ကုသိုလ်လည်းမဖြစ်ဘူးနော်ကုသိုလ်လည်းဖြစ်တော့ဟောခန္ဓာဖွဲ့နည်းလည်းရမယ်သစ္စာဖွဲ့နည်းလည်းရမယ်အဲ့လိုခန္ဓာဖွဲ့ကြတော့ပေးရမယ်တရားသမုဒယဒုက္ခလက်ခဲတဲ့မေဃနိရောဓအဲ့လိုသိမှသောတာပန်တရာကအနာဂံယန္တာဖြစ်တာကြာစဉ်းစားဖို့မကောင်းလားကောင်းပါရဲ့ဗျာတဲ့ဒုတိယကနေပြီးတော့မှလဲလာကြဆဲမယ်ဘယ်လိုတွေလဲလို့စဉ်းစားအောင်ဆဲမယ်ဆိုမယ်ဆိုတော့ကအရှိကွဲလောက်အောင်ပေါ့ဘယ်လိုတွေရှိကွဲလောက်မလဲလို့ပြန်စဉ်းစားကြအဲ့ဒါအမျိုးသမီးဟာကျောင်းကံဘုရားတော်သွားတယ်ကိုယ်ဆောင်တယ်မိမိလုပ်တဲ့ကံတယ်သို့မဟုတ်ညမှာခိုးတယ်ပဲငါဖယ်နှခါတွေ့ကဲခိုးတယ်အဲ့လိုလေးပြောတယ်အဲ့တဲ့လူက
ဝဲမြောက်ဝမ်းသာဖြစ်မလားစိတ်ဆိုးမလားစိတ်ဆိုးမယ်အဲ့ဒါစိတ်ဆိုးတာကုသိုလ်လားအကုသိုလ်အဲ့တဲ့အကုသိုလ်တရားတွေဖြစ်ရှိလာတာလေလို့ရှိသေးဖို့မကောင်းအဝိဇ္ဇာပြည့်စရာသင်္ခါရလို့မဟုတ်ဘူးလားအဝိဇ္ဇာကြောင့်သင်္ခါရဖြစ်တာအဝိဇ္ဇာပေါက်ခေါ်တာလေလို့ပြန်ရှိသေးဖို့မကောင်းကဲအခုလိုပြောတဲ့အခါမှာမြင်တာလားကြားတာအတန်ယူပြခန္ဓာနော်ခိုးတယ်ပြုတယ်ဆိုတာမြင်တာလားကြားတာအတန်ယူပြခန္ဓာတရားမှာခိုးတယ်လို့နှလုံးသွင်းမှာမှားလားဟောနှလုံးသွင်းမှားတာနော်ဝိဇ္ဇာလားအဝိဇ္ဇာအဝိဇ္ဇာပေါ့အဝိဇ္ဇာစရတာအဝိဇ္ဇာကရှင်းတာနှလုံးသွင်းမှားတာအဝိဇ္ဇာလို့မဟုတ်ဘူးလားပါဇက်ကရှဲလိုက်တာသင်္ခါရဟောဝစီသင်္ခါရလို့မဟုတ်ဘူးလားခြိလွန်လေးလွန်လုတ်တော့ကာယသင်္ခါရဤနှစ်ခုအထမြောက်တာစိတ်တသင်္ခါရဗျာအဲ့ဒါစိတ်ကသူတို့ဆိုတော့မခံနိုင်ဘူးပြောမယ်ငါဘာတင်လဲဝစီသင်္ခါရဖြစ်ပြီခြိလွန်လုတ်တာကာသင်္ခါရသင်္ခါပစ္စဝိညာဉ်နဲ့ဘယ်ဝိညာဉ်လဲအပေဝိညာဉ်ငရေတိရစ္ဆာန်ပြအပေလို့ပုံပေါ့နော်အဲ့လိုမရှိဘူးလားသူတို့ဆိုခန္ဓာဖွဲ့သစ္စာဖွဲ့သိဖို့လိုတာဗောလိုဘူးလားအဲ့ဒါလိုလေလိုတဲ့ကပြန်ကြည့်တော့ကကြားရင်တတိပြုတဲ့ကဟောတခိုးလားအတန်လားအတန်လို့ကြားတော့နှလုံးသွင်းမှမှန်လားတခိုးလို့ကြားတော့ကနှလုံးသွင်းမှမှားလားမှားတာအဝိဇ္ဇာနော်မှားတော့ကောဆဲတာဝစီကံပေါ့ခြိလန်းလို့တာကာယကံပေါ့စဉ်းစားဖို့မကောင်းလားဒါအဝိဇ္ဇာပြည့်စုံတင်ကအဲ့ဒီကံတွေကြောင့်အပေုံကြဘူးလားကဲနှလုံးသွင်းမှန်မှအတန်လို့လည်းသိမယ်ဆိုရင်တခိုးကတွေ့သေးရပုဂ္ဂိုလ်တ attva ကတွေ့သေးရအတန်လို့ကြားသိတာကသောတာဝိညာဉ်ကနံတရားမရလားအတန်ကယုတ်တရားမရလားနံနှစ်ပါးတခိုးလားနဲ့နေအတိတိမပြုတ်ဘူးလားအဲ့တဲ့အတန်ယူပခန္ဓာကကြားပြီးတော့မပြင်းလားကြားသိတဲ့သောတာဝိညာဉ်ကလည်းကြားပြီးတော့မပြင်းလားပြည့်ရင်နေဆာလားအနိစ္စအနိစ္စမမြဲရှိတရားဒီချမ်းသာတဲ့တရားလားရှင်းနေရှင်းတဲ့တရားကိုဒုက္ခလို့ခေါ်မလားဒုက္ခဒီဒုက္ခတရားကိုပိုင်သူရှိရလားတတ်တော်အလိုတို့လက်ကလားအကျက်တို့ပါရလားအနတ္တလို့ပြောလားအနိစ္စဒုက္ခအနတ္တတွေ့ပြီအဲ့ဒါပွားလို့တွေ့တာပွားလို့သိတာအနိစ္စတဒုက္ခတအနတ္တတရားတဲ့ချမ်းသာတဲ့တရားလားရှင်းတဲ့တရားတဲ့စဉ်းစားနော်နေရုပ်ကိုတွေ့တော့ကတခိုးမှသာတွေ့သေးရဲ့တခိုးကတွေ့ရဲ့တွေ့တာကတခိုးလားနဲ့နေဟောတခိုးမှသာလားနဲ့နေညာတပိနေုပ်ပဲတွေ့တယ်အနိစ္စဒုက္ခအနတ္တတွေ့တော့ကနေုပ်တွေ့သေးရဲ့လားတိရဏပရိညာစဉ်းစားဖို့မကောင်းလားအာယုံမှန်မှတရားမှန်လေကြားဘူးမှနာဝမှတရားရတယ်အာယုံအခုနေယုတ်ကအာယုံတရားနော်နေယုတ်တရားနှစ်ပါးလို့သိတာအာရမိကအာယုံအာရမိကမိခင်၅ပါးကအာရမိကတရားနေယုတ်ကအာယုံတရားအာယုံအာရမိကလူလားနဲ့နေရောနဲ့လားနဲ့နေရောယမလားနဲ့နေရောကဲနေလို့တွေ့ပြီနော်ကဲလူနဲ့ဇမာမတွေ့တာရှိလို့လားမရှိလို့မရှိရင်အာယုံမှန်တော့တရားမှန်တယ်လို့မဟုတ်ဘူးလားကဲယုံကြည်ပြီအာယုံမှန်တော့တရားအာယုံကဉာဏ်ရုပ်ဖြစ်နေတယ်ခန္ဓာ၅ပါးဖြစ်နေတယ်အာယုံမှန်တော့တရားမှန်တယ်အဲ့ဒါလိုယုံကြည်တဲ့ပုဂ္ဂိုလ်လူရှိတယ်နဲ့ရှိတယ်ပြမရှိတယ်လို့ပြောသူလက်ခံမှာတော့မလားသူဘာကြောင့်လက်မခံတာလဲမေးဖို့မကောင်းလားလူနဲ့ဇမာမတွေ့ဘဲကိုတွေ့တယ်ကနေအောင်တွေ့တယ်တွေ့တာကအမှန်မြင်ရဘူးလားကဲတော့အာယုံမှန်တော့တရားမှန်တယ်စဉ်းစားနော်ကဲတခါအဲ့ဒါအာယုံပြန်ပြီးတော့လေ့လာဖို့မလိုဘူးလားရုပ်တရားကြီးကဖောက်ပြန်ပြီးတော့မပြည့်လားခံစားတာဝေဒနာခံစားပြီးတော့မပြည့်လားပညာမှတ်ပြီးမပြည့်လားစေရနာဆက်ဆော်ပြီးတော့မပြည့်လားဝိညာဉ်နဲ့ခန္ဓာတည်ပြီးတော့မပြည့်လားခန္ဓာ၅ပါးလုံးနိစ္စလားအနိစ္စဟောအဲ့ဒါပရမတ်အာယုံအာယုံကအနိစ္စလို့ပြတော့တိတဲ့ဉာဏ်ကအနိစ္စလို့မသိလားသိပါရဲ့ဗျာ
အာယုံကဒုက္ခလို့ပြောတော့သိတဲ့ဉာဏ်ကဒုက္ခလို့မသိလားအာယုံကအနတ္တလို့သိတဲ့ဉာဏ်ကအနတ္တလို့မသိလားအာယုံအာရမိကအနိစ္စဒုက္ခအနတ္တဆွလို့တော့ဖြစ်ပြီလို့မဟုတ်ဘူးလားဘာသစ္စာဒုက္ခသစ္စာအာယုံမှန်တော့တရားမှန်တော့မဟုတ်ဘူးလားအာယုံကဒုက္ခသစ္စာနော်ကဲအာယုံမှန်တော့ဒုက္ခသစ္စာလွဲလို့တခြားတွေ့သိရလားလူချမ်းသာတွေ့ရလားဒုက္ခသစ္စာနဲ့ချမ်းသာတွေ့ရလားဒုက္ခသစ္စာမြမချမ်းသာတွေ့လားဒုက္ခသစ္စာအာယုံမှန်တော့တရားမှန်တယ်နော်လူချမ်းသာရှိတယ်နဲ့ချမ်းသာရှိတယ်ဓမ္မချမ်းသာရှိလို့ဘယ်လိုပဲပြောသူလက်ခံပါမလားသူတွေ့တယ်ကဒုက္ခသစ္စာကိုသိတော့ပေတယ်လို့မဟုတ်ဘူးလားဒုက္ခသစ္စာလို့သိတာအဝိဇ္ဇာလားဝိဇ္ဇာဝိဇ္ဇာဆိုရင်နှလုံးသွင်းမှလည်းအဝိဇ္ဇာချုပ်မချုပ်အဝိဇ္ဇာချုပ်ရင်နှစ်ကတော့ကိုကူသေးရလားတဏှာလာသေးရလားဥပါဒံလာသေးရလားမလာတော့ဘူးနော်အာတဝနဲ့ကာမသွားနဲ့ဘဝသွားမချုပ်လားနာယုကိုတိတုကတိဋ္ဌသွားနဲ့ဥစ္စာသွားမချုပ်လားအာသောတရား၄ပါးမကုန်လားကိုရင်သမုဒ္ဒသစ္စာမသိလားနောက်ခန္ဓာဇတ်မသိလားနိရောဓသစ္စာကဲကြာစေခန္ဓာကဖြစ်ဖြစ်ဘာသစ္စာသိတာကသိတာကနောက်ခန္ဓာမလားသစ္စာတော့အကွက်ဘယ်နှကွက်ရှိတဲ့အကွက်လည်းဘယ်နှပါငါးလေးလီဤရှိသွဲကိုဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဗုဒ္ဓံမြတ်စွာဘုရားကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုဥစေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဣမာယဓမ္မာနုဓမ္မပရိပတ္တိယဤလောကုတ္တရာတရားဥပအားလျော်သောကျင့်ဝတ်ပฏิပတ်ဖြင့်တန်ခံတန်ဃာတော်အရှင်မြတ်ကိုပူဇေမိဒုက္ခသစ္စာသိတဲ့ဉာဏ်ဖြင့်ပူဇော်ပါ၏အရှင်ဘုရားဤကဲ့သို့ပြုလိုအပ်သောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အဓိဋ္ဌံကုသိုလ်ပါရမီကုသိုလ်ဝိပဿနာမဟာကုသိုလ်တို့၏အကျိုးအားကြောင့်ခန္ဓာ၅ပါးယုတ်နံတရားတို့၏မဖြစ်ဝေစွာချုပ်ငြိမ်းရပါလို၏အရှင်ဘုရားသောကုသိုလ်၏အကျိုးကိုလေးမိခင်ဖခင်ကျေးဇူးရှင်တို့အား၎င်းအနာမတကတန္တရာမှစ၍တော်ဆက်ခဲ့ပြုသောမိခင်ဖခင်ကျေးဇူးရှင်အပေါင်းတို့အား၎င်းအာစရိယာနိစ္စဆရာသမားတို့အား၎င်းဣမာတံပရိသနိစ္စတရားနာအစည်းဝေးသို့ကြွားရောက်လာကြကုန်သောတရားနာပရိသတ်တို့အား၎င်းရေမြေတနည်းပြည့်ရှင်မင်းတို့အား၎င်းမရေတနည်းယမမင်းတို့အား၎င်းဟိုဆောင်နဲ့
အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ဘုံမစိုးနဲ့ယုတ်ခစိုးနဲ့အာဂတစိုးနဲ့တော်ဆောင်နဲ့တောင်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့သာသနာတော်ဆောင်နဲ့စတုလောကဘာလနာမည်ကြီးမှစ၍31ဘုံကျင်လေကြကုန်သောဝေနေယဒုခိတဒုခိတတတ္တဝါအပေါင်းတို့အားဘာစီယာမအမြတ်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 ပြေဝေပါကုန်၏အမြတ်ရကြသည်ဖြစ်၍ကိုယ်စိတ်နှဖျားကျမ်းမာချမ်းသာလောအင်ဆန္ဒတလုံးတော်ဝဒီပြီးဝကြပြီလျင်သူတော်ကောင်းတရားကျိုးစားပွားများအားထုတ်နိုင်လွယ်ကြသည်ဖြစ်စေမြတ်